ကျွန်တော်ဒီနေ့စတဲ့အကြောင်းအရာကလူတွေဘယ်လို influence လုပ်မလဲလူတွေဘယ်လို influence ဖြစ်အောင်လုပ်မလဲဆိုတဲ့အကြောင်းအရာကိုပြင်အရင်ဆုံးကျွန်တော်တို့ဒီနေရာဘာအကြောင်းလေးကိုကျွန်တော်ပြောပြချင်တော့ကျွန်တော်တို့တော်တော်များများ personal brand လုပ်မယ်ဆိုရင်များသောအားဖြင့် Facebook ကို Facebook ပေါ်မှာကျွန်တော်လုပ်ကြတာများပါတယ်အဲ့တော့အပြင်မှာလည်းလုပ်ကြသလို Facebook မှာ personal branding လုပ်ခြင်းသည်ကိုယ့်ကိုလူတွေ့တဲ့သူမြင်တဲ့သူများများဆဆသည်တစ်ချိန်နဲ့တစ်စက္ကန့်နဲ့အချိန်ခဏလေးအတွက်မှာလူအများမြင်နိုင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အဲ့တော့ Facebook မှာကျွန်တော်တို့ branding လုပ်တဲ့နေရာမှာပဲဖြစ်ဖြစ်ကိုယ်ကိုယ်တိုင်စာရင်းရေးတဲ့အချိန်မှာဖြစ်ဖြစ် live လုပ်တဲ့အချိန်မှာဖြစ်ဖြစ်နောက်တစ်ခုအပြင်မှာကိုယ်ကိုယ်တိုင် presentation လုပ်တဲ့နေရာမှာဖြစ်ဖြစ်ကျွန်တော်တို့လူတွေကို influence ဖြစ်စေတဲ့ဇာတ်လမ်းနေရာပါတယ်လေအဲ့ဒီစကားလုံးတွေကိုကျွန်တော်ဘယ်လိုသုံးပါလဲဆိုတာဒီနေ့ပြောသွားမှာဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်ဘာပြီးပြောချင်လဲဆိုတော့ကျွန်တော်ပြောချင်တဲ့အကြောင်းအရာတွေက content writing နဲ့ copy writing ဆိုတဲ့အကြောင်းကိုကျွန်တော်နည်းနည်းရှင်းပြချင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့သွားမဲ့ဟာတွေဒီ content writing နဲ့ copy writing နည်းနည်းလေးသိထားရင်ကျွန်တော်ဆက်ပြောမယ့်အကြောင်းအရာဒီထက်ပြီးတော့ကျယ်ကျယ်ဝန်းဝန်းသိနိုင်မယ့်အကြောင်းအရာတွေဖြစ်တဲ့အတွက်အရင်ဆုံးကျွန်တော်တို့ content writing နဲ့ copy writing ကိုပြောပြခြင်းပါတယ်အဲ့တော့အခုကျွန်တော် content writing နဲ့ copy writing ကိုမပြောခင်နှစ်လဲပြည့်တော့မယ်နှစ်ပြည့်တော့မယ်အဲ့တော့နှစ်လဲပြည့်တော့မှာဖြစ်တဲ့အတွက်ကျွန်တော်အရင်ဆုံးမလုပ်ချင်လဲဆိုတော့ content writing copy writing ကိုခုအနေနဲ့ကောင်းကောင်းသိလားတကယ်လို့ကောင်းကောင်းသိရယ်ဆိုရင် yes လို့ရေးပေးပါတကယ်လို့ကောင်းကောင်းမသိဘူးကျွန်တော်တို့ဘာဖြစ်လဲဆိုတော့နည်းနည်းဝေဒီဝါဒါပဲဆိုရင် no လို့ရေးပေးပါအဲ့တော့ကျွန်တော် comment မှာ yes သို့မဟုတ် no လေးကျေးဇူးပြုရဲ့တစ်မိနစ်လောက်ကျွန်တော်တို့ခဏစောင့်မယ်အဲ့မှာကျွန်တော်တို့တခြားလူတွေလည်းရောက်လာတာခဏစောင့်ရင်းနဲ့ yes or no လေးရေးပြပါအောင်နော်โอเคတချို့ကအတန်တိုးတယ်လို့ကျွန်တော်ပြောနေတယ်နော်ကျွန်တော်ရဲ့မိတ်ဆွေချို့လဲဝင်လာကြပြီအတန်တိုးနေပါတယ်တဲ့ညာကထက်အတန်တိုးနေတယ်တဲ့ညာကျွန်တော်မင်းညာ live လေးရှိရဟုတ်မင်းညာ live လေးရှိရတဲ့အတွက်ကျွန်တော်မင်းညာ live ကအတန်ကျေတယ်ပေါ့သူပြောချင်တာအတန်ကပြက်ပြက်သွားပါတယ်အာ okay အတန်ပြက်ပြက်သွားတယ် okay ဒီမှာကြည့်နေရဲ့လူတော်တော်များတော့ကျွန်တော် no လို့ပြောနေပါတယ်ဟုတ်ကဲ့ပါ no ပါ okay လမ်းရပြတ်တောင်းပြတ်တောင်းဖြစ်တယ်လို့ပဲလိုင်းကပြတ်တောင်းပြတ်တောင်းဖြစ်နေတယ်ဟုတ်လားအဲ့တော့ကျွန်တော်တို့okay yes တဲ့တချို့က yes လို့ပြောတယ်တချို့က no လို့ပြောတယ်ကျွတ် yes လို့ပြောတယ်ကျွတ် no ဒီထဲမှာ no ပြောတဲ့သူတော်တော်များပါโอเค line ကပြတ်တောင်းပြတ်တောင်းဖြစ်နေတယ်တဲ့ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့အခုမသိတဲ့သူတွေလည်းရှိပါတယ်သိတဲ့လူအနည်းချင်းရှိရပါအဲ့တော့ကျွန်တော်ဒီနေရာမှာမသိတဲ့သူတွေကိုဦးစားပေးပြီးတော့ကျွန်တော်အရင်ဆုံးရှင်းပြပေးပါမယ်ရှင်းပြပေးပါမယ်အဲ့ရှင်းပြပေးတဲ့အကြောင်းအရာလေးကိုကျွန်တော်အခုစတော့မယ်ဘာလို့ဆိုတော့လူလည်းတော်တော်များများရောက်လာပြီဖြစ်တဲ့အတွက်အဲ့တော့ပထမဆုံးကျွန်တော် copy writing ကိုကျွန်တော်အရင်ဆုံးပြောပြချင်ပါတယ် copy writing ဆိုတာကကျွန်တော် Facebook ပေါ်မှာ copy writing ဆိုတဲ့အသုံးအနှုန်းကိုကျွန်တော် Facebook ပေါ်မှာသုံးတဲ့အသုံးအနှုန်းတစ်ခုဖြစ်ပါတယ် copy writing ဆိုတာကျွန်တော်တို့ဒီပစ္စည်းတစ်ခု product တစ်ခုဒါမှမဟုတ် service တစ်ခုကိုရောင်းတဲ့အချိန်မှာရေးတဲ့စာသားတွေကိုကျွန်တော် copy writing လို့ခေါ်ပါတယ်အဲ့တော့ copy writing ကောင်းကောင်းတစ်ခုဖြစ်ဖို့အတွက်ကျွန်တော်တို့အချက်၄ချက်လိုပါတယ်အချက်၄ချက်လိုပါအဲ့တော့ဒီနေရာမှာကျွန်တော် live ကိုကြည့်နေတဲ့သူတွေအားလုံးကျေးဇူးပြုပြီးရောပေါ့နော်ကျွန်တော်ပြောမယ့်အကြောင်းအရာတွေဒီတချို့ပြောမယ့်အကြောင်းအရာဒီပါမယ်တချို့ပြောတဲ့အကြောင်းအရာဒီအခုကျွန်တော်ပြောမယ့်အကြောင်းအရာဒီ slide ပြမှာမဟုတ်ဘူးအဲ့အတွက်အတူတူအကုန်လုံးဟို
စာရွက်လေးနဲ့ဒီ alignment တော့ကိုအဆင်ပြေမယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ copywriting ကိုကျွန်တော်ပြောပါမယ် copywriting မှာ၄ချက်လိုပါတယ်ပထမဆုံးအချက်ကကျွန်တော် S လို့ခေါ်ပါတယ်ဒုတိယအချက်က P လို့ခေါ်ပါတယ်တတိယအချက်က S လို့ခေါ်ပါတယ်စတုတ္ထအချက်က P လို့ခေါ်ပါတယ်အဲ့တော့အလွယ်တကူကျွန်တော်ဘယ်လိုမှတ်လို့ရလဲ SPS မှတ်လို့ရပါတယ် SPSP လို့မှတ်လို့ရပါတယ်โอเคအဲ့တော့ copywriting တစ်ခုကောင်းကောင်းဖြစ်ဖို့အတွက်ကျွန်တော်ဒီ SPSP ဒီလိုပါဒါဆိုရင်ကျွန်တော်ပထမဆုံးကိုစပြီးရောရှင်းပါမယ်ပထမဆုံး S ပထမဆုံးတော့ SD ဘာကိုပြောရလဲဆိုတော့ကျွန်တော် situation ကိုခေါ်တယ်အခြေအနေအဲ့တော့ဒုတိယ PD problem လို့ခေါ်ပါတယ်ပြတ်ပါတတိယ SD solution မှာကျွန်တော်တို့အဖြေပါ solution မှာစတုတ္ထ PD proof လို့ခေါ်တဲ့တည်ပြမှုတစ်ခုဖြစ်ပါတယ်အဲ့တော့ copywriting ကိုနေတော့မယ်ဆိုရင်ကျွန်တော်တို့ဘာဖြစ်ပါလဲဆိုတော့အဲ့ SPSP ကိုတည်ဖို့လိုပါတယ်အဲ့တော့ကျွန်တော်ညမှာဒီ SPSP နဲ့ပတ်ပြီးတော့ဒီရသူတွေအခု live ကိုကျွန်တော် live ကိုကြည့်နေတဲ့သူတွေပို့ပြီးတော့နားလည်သွားအောင်ကျွန်တော် story လေးတစ်ခုနဲ့ပြောပြပါမယ်။ Okay story လေးတစ်ခုနဲ့ပြောပြအောင်။အရင်တုန်းကနိုင်ငံတစ်ခုအရန်ဆင်းရဲတဲ့လူငယ်လေးတဦးရှိပါတယ်။အဲ့ဒီလူငယ်လေးကအရန်ဆင်းရဲတဲ့အတွက်ဒီဘာဖြစ်လဲဆိုတော့နေစဉ်နဲ့အမျှသူဒီစင်းစင်းရဲရဲနဲ့ဖြတ်တန်းလာတယ်သူ့ဘဝမှာဖြတ်တန်းလာတဲ့အတွက်သူဒီဘာလုပ်ချင်လဲဆိုသူ့မိသားစုကိုသူပြည့်ပြည့်စုံစုံထားချင်တယ်အဲ့တော့ပြည့်ပြည့်စုံစုံထားချင်တယ်ဆိုတော့သူကဝေးများများရမယ်ချမ်းသာမယ်နေလန်းကိုသူ့ဘဝမှာသူဒီအိမ်မက်တစ်ခုလိုပဲသူသိကျင်ခဲ့တယ်အဲ့တော့သူဒီနေစဉ်နဲ့မြတ်ငွေရမယ်နေလန်းတွေဘာရှိမလဲဆိုတော့သူဒီစူးစမ်းပြီးတော့စဉ်းစားတယ်စူးစမ်းပြီးတော့သူတွေးခေါ်တယ်ဒါပေမဲ့ကလေးဘာရှိမှာမလဲငွေသူရတယ်သူစုတလားပြည့်တဲ့အချိန်မှာသူကြည့်လိုက်တဲ့အချိန်မှာသူ့ရဲ့အိတ်ကတ်ထဲမှာသူစုထားတဲ့ငွေဒီ10ဒေါ်လာရှိပါတယ်အဲ့တော့သူဒီ10ဒေါ်လာကိုဘာလုပ်ရင်ကောင်းမလဲတော့သူဒီသူတက်တဲ့အသိပညာလေးနဲ့သူဒီရေခဲချောင်းလေးတွေလှုပ်ပြီးတော့သူဒီတငယ်ချင်းတွေမိတ်ဆွေတွေအိမ်နီးနားချင်းတွေကိုရောက်ပါတယ်ဒါပေမဲ့ကန်ဆိုးစွာနဲ့သူလှုပ်ပြီးရောင်းတဲ့ရေခဲချောင်းတို့ဝယ်စားတဲ့သူနဲတယ်တချို့ဝယ်မစားကြဘူးအဲ့အတွက်သူရင်းနှီးထားတဲ့အရင်းလေးဆုံရှုံသွားပါဒါပေမဲ့သူ့မှာသူဒီဒီဖြစ်ချင်တဲ့ဆန္ဒကိုသူဘယ်တော့မှသူမပေးပါဘူးသူနဲ့သူဒီချမ်းသာမယ့်နေလန်းကောင်းကောင်းပြလို့ရမယ့်နေလန်းကိုသူစဉ်းစားရင်းစဉ်းစားရင်းနဲ့တည့်ရမှာသူဒီចောင်းသွားတယ်ចောင်းသွားရင်းနဲ့ចောင်းမှာတငယ်ချင်းကိုလာပို့တဲ့တထိတ်တူကိုသွားပြီးတည့်ရအဲ့တော့သူဒီတငယ်ချင်းလာမယ့်အချိန်ကိုစောင့်တယ်အဲ့တော့တငယ်ချင်းကိုသူ့တငယ်ချင်းကိုသူ့အဖေကနဲ့လာပို့တဲ့အချိန်မှာသူကသူ့တငယ်ချင်းကိုစောင့်ရင်းနဲ့သူ့တငယ်ချင်းရဲ့အဖေတထိတ်ကိုသူကမိခွန်းနဲ့မင်းအဲ့တော့တတိခဏလောက်နေပါအောင်ဆိုတော့တတိရပြောတယ်ဒါပါသိကြတယ်ကျွန်တော်ကိုငွေများများရပြီးချမ်းသာနေလန်းလေးပြောပြပါအဲ့တော့အဲ့အချိန်မှာအဲ့မေးလိုက်တဲ့မေးခွန်းကိုဘာဖြစ်လဲဆိုတော့တတိရအရန်ကိုသဘောကျသွားပေါ့ဒီလောက်ငါးနှစ်သားရွယ်ကလေးတစ်ယောက်ကဒီလိုမေးခွန်းမျိုးမေးတယ်ပေါ့နော်ဘာလို့ဆိုကျွန်တော်မေးရတဲ့အဓိကရည်ရွယ်ချက်ကတတိရအင်ကေကအရန်ချမ်းသာတယ်လုပ်ငန်းတွေလည်းအများကြီးလုပ်နေတယ်အဲ့အတွက်အင်ကေဒီမှာနီလန်းကောင်းရှိမယ်လို့ထင်လို့ကျွန်တော်မေးမေးရအောင်โอเคအဲ့တော့အဲ့တတိယအရန်ကိုသဘောကျသွားပြီပြပါဘာဒါတဲ့အချက်နှစ်ချက်တီးဖို့လို့နော်အချက်နှစ်ချက်တီးဖို့လို့အဲ့နှစ်ချက်တည်းတစ်ခုလုပ်ရင်ရပြီရဲ့အဲ့တော့သူကပြောတယ်အဲ့အချက်တည်းကဘာကြီးလဲပေါ့နော်သူမေးရပေါ့နော်ပထမတစ်ချက်ကတဲ့သူဒီဘာပြောလဲပထမတစ်ချက်ကကိုလုံးမဲ့လုပ်ငန်းအတွက်ကျွမ်းကျင်တဲ့ experience ကိုမှရှိရမယ်။လုံလောက်တဲ့ experience ကိုမှရှိရမယ်။အဲ့တော့ဘယ်လုပ်ငန်းမဲ့လုပ်လို့ကိုဒီကျွမ်းကျင်တဲ့ experience တစ်ခုရှိဖို့လိုအပ်တယ်လို့သူကပြောတယ်။အဲ့တော့အဲ့ကလေးလေးကပြန်ပြောတယ်။ဒါ9နှစ်ပဲရှိတဲ့အတွက်ဘာ experience ရှိဘူး။ဒါဆိုရင်ဒါဒီနံပါတ်1ကိုမရဘူးမလုပ်ဘူး။အဲ့တော့နောက်ထပ်တစ်ခုကိုဆက်ပြောပါ။သူကစိတ်လိုအားရထပ်မေးရပေါ့နော်။အဲ့တော့သူ့ရဲ့တငယ်ချင်းရဲ့
တဟိုအဖေဟိုတထေးကြီးอ่ะဗောနော်ဘာပြောလဲဆိုတော့နောက်တစ်ခုကကြာတော့ကွာတဲ့လူတွေရဲ့အခက်ခဲကိုတဲ့ကုညီဖြည့်ရှင်းနိုင်ရင်တဲ့ business လုပ်လို့ရပြီအဲ့တော့သူပြောလိုက်တဲ့အကြောင်းကရန်ဘာလဲဆိုတော့တဘောကြသွားရဗောနော်လူတွေရဲ့အခက်ခဲကိုကုညီနိုင်စီးပွားရေးလုပ်လို့ရပြီဆိုတော့အဲ့တော့သူဘာမှန်းတော့မသိဘူးသူစူးစမ်းပြီးတော့ဘာမှန်းတော့မသိဘူးသူစူးစမ်းပြီးတော့ဟိုမှတ်တယ်မှတ်အိမ်ကိုပြန်လာတယ်ပြန်လာတဲ့လမ်းတစ်လျှောက်လုံးမှာသူဘာကိုရွတ်လာဆိုတော့ကိုရဲ့အခက်ခဲကိုကူညီနိုင်စီးပွားလို့ရတယ်လူရဲ့အခက်ခဲကိုကူညီနိုင်လို့လို့ရလူရဲ့အခက်ခဲကိုကူညီနိုင်စီးပွားနေတိုင်းအိမ်ရောက်လဲအဲ့ဒါကိုလူရဲ့အခက်ခဲကိုကူညီနိုင်စီးလို့လို့ရလူရဲ့အခက်ခဲကိုကူညီနိုင်စီးလို့လို့ရအတည့်ရကြသူပဲငါသားတယ်အင်းရှိသတင်းစာတွားယူလိုက်ပါဦးဆိုတော့သူကစာမနဲ့မိုးလင်းလာလာပြီးတော့ channel ကိုပြစ်ပြစ်ထားတာပေါ့အဲ့တော့သူတို့မြို့လေးရပါဖြစ်လဲဆိုတော့အရန်ကိုဟိုအေးရဲ့ဖြစ်တယ်ပေါ့နော်အဲ့တော့သတင်းစာရောက်ပြီဆိုတာနဲ့သတင်းစာကိုကောက်မှာမဟုတ်ရင်နှင်းနေလဲကြာတာဖြစ်တဲ့အတွက်အေးခဲနေတယ်သတင်းစာရေးစုသွားနိုင်တယ်ပေါ့နော်အဲ့တော့သူဒီတကားပေါက်လေးကိုဖွင့်ပြီးတော့အဲ့သတင်းစာလေးကိုပြီးတော့လမ်းလျှောက်လာရင်လည်းသူအမြဲတမ်းညွတ်နေတာလူရဲ့အသက်ကိုကူညီနိုင်စီးပွားရေးလုပ်လို့ရတယ်ညွတ်နေတဲ့သူအခုရပါအဲ့ကြံပါလဲဆိုတော့ဒီလိုမနဲ့မိုးလင်းအစောကြီးသတင်းစာလာပို့တဲ့အချိန်မှာသတင်းစာထွက်ယူရတဲ့အခက်ခဲတွေအေးခဲတဲ့အေးတဲ့အခက်ခဲလည်းရှိတယ်လို့ဘယ်သူမှစောစောစီထွက်ပြီးမယူခြင်းဘူးဆိုပြီးသူကအိုင်ဒီယာရပါအဲ့လိုရသွားတဲ့အချိန်မှာသူကသူ့အိမ်နားမှာရှိတဲ့အိမ်20ဦးလိုက်ပြီးတောက်ပြီးသူပြောတယ်မနဲ့မိုးလင်းတဲ့ကျွန်တော်သတင်းစာပို့ပြီးဆိုတာနဲ့သတင်းစာကိုယူပြီးလို့လာထည့်ထားပေးမယ်အဲ့တော့တလာလုံးနေမှာကျွန်တော်တို့$1ပဲပေးပါအဆင်ပြေလားလို့မေးတယ်အဲ့တော့ပထမဆုံးအိမ်ကအဆင်ပြေလို့ဒုတိယအိမ်ကိုမေးတယ်အဆင်ပြေတတိယအိမ်ကိုမေးတယ်အဆင်ပြေစတုတ္တအိမ်ကိုမေးတယ်အဆင်ပြေအိမ်ပေါင်း20လုံးက okay ဆိုတဲ့စကားလုံးကိုပြောတယ်အဲ့အတွက်သူဒီတလာကိုဒေါ်လာဒေါ်လာနဲ့အိမ်ပေါင်း20ဆိုတော့တလာကိုဒေါ်လာ20သူ့အိတ်ကတ်ထဲကိုသူထည့်နိုင်တယ်နောက်နေ့ကျသူအမေကပြောလဲဆိုတာငါသားအခုအိမ်ထဲမှာရှိအမိုက်လေးကိုအမိုက်တောင်းလေးကိုဟိုအမိုက်တွေထဲတဲ့နေရာမှာသွားထားပေးပါလို့ပြောတယ်သူအိမ်ထဲကရှိတဲ့အမိုက်တွေယူပြီးအမိုက်တွေထားတဲ့နေရာတဲ့လမ်းထိပ်မှာရှိတဲ့အမိုက်တွေထားတဲ့နေရာတည်သွားတယ်အဲ့တော့သူအဲ့အထုပ်ကြီးကိုတည်နေတယ်ဟာဒီလောက်နန်းနဲ့ဒီအမိုက်တွေကိုတည်ပြီးတော့သွားနေလေးဝေးတယ်အဲဘယ်သူမှထားခြင်းမှမဟုတ်ဘူးဆိုပြီးသူအိုင်ဒီယာထပ်ရလာအဲ့မှာသူ့ရဲ့ existing customer လို့ခေါ်တဲ့ရှိပြီးသား customer တွေကိုသူပါလုပ်လဲတကားခောက်ပြီးထပ်မိပါအဲ့တော့ကျွန်တော်မိုက်ပါပြစ်ပေးမယ်တစ်လလုံးနေမှာ$1ပဲပေးပါအဆင်ပြေလားလို့မေးရတဲ့သူ့ရဲ့ရှိပြီးသား existing customer တွေအကောင်လုံးဒီလို့ပြောပါတယ်အဲ့တော့သူဒီတစ်လထဲမှာပဲသူဒီလာ40ရတော့ပါတယ်အဲ့တော့သူ့အသက်5နှစ်မှာပဲသူဒီတစ်လကို$40ရတဲ့ business တစ်ခုသူစတင်တယ်အဲ့တော့ပြောချင်တဲ့ကဒီမှာတော့ကျွန်တော်အခုပြောချင်တဲ့ story လေးကတော့ပြီးသွားပြီဒါပေမဲ့သူဒီအသက်20ရောက်လာတဲ့အချိန်မှာအသက်20ရှိတဲ့အချိန်မှာသူဒီတကယ်ကိုချမ်းသာတဲ့ millionaire တစ်ထိပ်ဖြစ်တယ်တကယ်ကိုချမ်းသာတယ်ဖြစ်တယ်အဲ့တော့သူဒီသူတိပညာရက်တွေကိုသူတိထားတဲ့အသိပညာတွေတယောက်တည်းပဲတင်းစီထားမယ်ဆိုသူဒီဒီစီဝိုင်းလုပ်ငန်းတခုကိုဘယ်လိုလုပ်ရမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးသူတင်တန်းနေပေးပါအဲ့လိုတင်တန်းပေးတဲ့နေရာမှာနိုင်ငံပေါင်းကတင်တန်းလာတက်တူတွေရှိပါတယ်အဲ့လိုတင်တန်းပေးပြီးရင်သူသူတို့မျိုးသူတို့ပြန်သွားတဲ့နိုင်ငံပေါင်းဆောင်ကသူအားလုံးကလည်းသူ့လိုပဲချမ်းသာတဲ့လုပ်ငန်းတွေဖြစ်လာပါတယ်အဲ့တော့အခုဆိုတင်ကြားခဲ့တဲ့တင်တန်းပေါင်းအချိန်ပေါင်းမနည်းတော့တင်တန်းသားပေါင်းလည်း1000ကျော်လောက်ခဲ့ပါတယ်နိုင်ငံပေါင်းဆောင်မှာအဲ့တော့အခုကျွန်တော်ရဲ့ဒီ live ကိုမိတ်ဆွေလေအဲ့လူငယ်လေးတင်ခဲ့တဲ့တင်တန်းလေးကိုတက္ကသိုလ်စိတ်ဝင်စားခဲ့တယ်ဆိုကျွန်တော်တို့အဲ့လေးအခုချိန်ထိတင်နေပါသေးတယ်တကယ်လို့ဒီမှာကြည့်နေတဲ့လူတွေ live ကိုကြည့်နေသူတွေအကုန်လုံးစိတ်ဝင်စားရဲဆိုကျွန်တော်စီမှာစရင်ပေးပြီးတော့တင်တန်းတက်လို့ရပါတယ် okay ဒီမှာရင်ကျွန်တော်ပြီးပါပြီပါလဲဆိုတော့copywriting ရဲ့ကျွန်တော်ပြောခြင်းတဲ့အချက်ပါအဲ့တော့ copywriting တွေ number 1အကြောင်းအရာကဘာလဲဆိုရင် number 1အကြောင်းအရာဒီကျွန်တော်တို့
သူ့ရဲ့လက်ရှိ current အခြေအနေတခုဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့က situation လို့ခေါ်တယ် situation ဒီပါလဲဆိုတော့မွေးလာခဲ့တဲ့ဒီကလေးဒီစင်စင်ရဲရဲနဲ့မွေးလာတယ်နောက်တစ်ခုကဘာဖြစ်လဲဆိုတော့စင်စင်ရဲနဲ့မွေးလာတယ်နောက်တစ်ခုကသူဒီအဲ့စင်ရဲတဲ့အရာကိုသူဒီလွန်မြောက်ခြင်းတယ်အဲ့တော့သူ့ရဲ့ situation ကပါလဲဆိုတော့မွေးလာခဲ့တဲ့သူစင်ရဲတယ်သူ့မှာဘာ problem ရှိလဲဆိုတော့သူဒီဒီစင်ရဲမှုကနေလွန်မြောက်ခြင်းတဲ့အရာကိုဘယ်လိုလုပ်အောင်လဲဆိုတော့ तू မသိရဘူးအဲ့ဒါသူ့ရဲ့ problem တစ်ခုဖြစ်ပါတယ်အဲ့တော့တရက်မှာ तू ဒီအဲ့ problem ကိုစူးစမ်းပြီးရှာဖွေရင်းနဲ့ तू ဒီ solution လို့ခေါ်တဲ့အဖြေတစ်ခုကိုတွေးရှိသွားပါတယ်တွေးရှိသွားတဲ့အချိန်ကနေစပြီးသူ့ရဲ့အောင်မြင်မှုတွေငွေကြေးတွေဒီရရှိလာဆိုတဲ့အချိန်မှာ तू ဒီတကယ်ကိုချမ်းသာတဲ့တတိတယောက်ဖြစ်သွားပါတယ်အဲ့တော့အဲ့ဒါဒီကျွန်တော်တို့ခုနပြောတဲ့ copywriting ဖြစ်ပါတယ် copywriting မှာနံပါတ်1SD situation မှာဒုတိယ PD problem မှာတတိယ SD solution မှာစတုတ္ထ PD proof ပါ okay proof ကကြတော့သူဒီချမ်းသာလာလိုက်တာအသက်20မှာသူချမ်းသာသွားတယ်ချမ်းသာသွားတဲ့အတွက်သူ့လိုပဲလူငယ်တွေအားလုံးချမ်းသာစေခြင်းနဲ့ရည်ရွယ်ချက်နဲ့သူဒီသင်တန်းသင်ခဲ့တာဆိုသင်တန်းပေါင်းမနေပါဘူးသင်တန်းသားပေါင်းအခုချင်းစီ1000ကျော်ပြီပါဒါဒီ proof social proof လို့ခေါ်တာဒါဒီ proof ပါအဲ့တော့ကျွန်တော်တို့copywriting မှာနောက်ဆုံးအချက်အနေနဲ့ငါးအနေနဲ့ကျွန်တော်ပါအောင်ထည့်ရတယ်ဆိုတော့ CTA လို့ခေါ်ပါတယ် call to action လို့ call to action ဆိုတာကတကယ်လို့ဒါဒီမှာကြည့်နေသူတွေစိတ်ဝင်စားရင်ကျွန်တော်တို့တင်တဲ့အဲ့လိုရပါတယ်ဖုန်းနံပါတ်ကိုဆက်လို့ရပါတယ်ဆက်သွယ်ပြီးတော့အဲ့လိုရပါတယ်ဆိုတာဒါ CTA ကိုပြောတာပါဒါကကျွန်တော်ပါအောင်ပြောရဆိုတော့ copywriting ကိုပြောခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ copywriting ဆိုတာကလူတွေကိုရောင်းချတဲ့ post တွေဖြစ်ပါတယ်လူတွေရဲ့စိတ်ကိုစိတ်ဝင်စားမှုရှိအောင်ကျွန်တော် copywriting တစ်ခုကိုတိဆောက်တော့မစင်ကျွန်တော်ခုနပြောတဲ့အချက်၅ချက်လိုပါတယ်ပထမဆုံးက SB SP CTA နောက်ဆုံး၅ဒီ CTA ဖြစ်ပါတယ် call to action ဆိုတာချက်ချင်းကို action ရအောင်ဆက်သွယ်လို့ရအောင်ဘယ်နေရာမှာဆက်သွယ်လို့ရပါတယ်ဆိုတာပြောတာပါအဲ့တော့ကျွန်တော်တို့ဒီ Facebook ပေါ်မှာcopywriting တကူတိဆောက်မယ်ဆိုရင်ခုနကျွန်တော်ပြောတဲ့အချက်တွေကိုတကယ်ကိုလက်တွေ့လောက်ဆောင်ပို့လို့ပါတယ်နောက်တစ်ခုက content writing ဆိုတာကိုတိထားတဲ့အသိပညာကို sharing လုပ်ခြင်းဖြစ်ပါတယ်ရောင်းချခြင်းမဟုတ်ပါဘူးအဲ့တော့ကျွန်တော် copywriting ကတကယ်ကိုဈေးရောင်းတဲ့ post တကူဖြစ်ပါတယ်အဲ့တော့ copywriting နဲ့ content writing ကိုအခုဒီချိန်အားလုံးရှင်းရှင်းလင်းလင်းနဲ့နားလည်သွားမယ်လို့ယူဆပါတယ်အဲ့တော့ကျွန်တော်တို့ဒီစကားပြောနေတဲ့အထဲမှာလူတွေကိုစိတ်ဝင်စားစေမယ့်အကြောင်းအရာတွေပြောဖို့ကျွန်တော်တို့ influence ဖြစ်ဖို့အတွက်ကခုနကျွန်တော်ပြော copywriting ပဲဖြစ်ဖြစ် content writing ပဲဖြစ်ဖြစ်ကျွန်တော်တို့ဒီတိထားတယ်ဆိုရင်အဲ့ copywriting ရေးတဲ့နေရာမှာပဲဖြစ်ဖြစ် content writing ရေးတဲ့နေရာမှာဖြစ်ဖြစ်စကလုံးတွေရဲ့စွမ်းအားဆိုတာရှိပါတယ်အဲ့စကလုံးတွေရဲ့စွမ်းအားကိုကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့အကောင်းဆုံးသုံးချလို့ရပါတယ်စကလုံးတွေရဲ့စွမ်းအားကိုအကောင်းဆုံးသုံးချဖို့ရအတွက်ကျွန်တော်တို့ဘာတွေကိုတိထားဖို့လိုလဲဆိုတော့ကျွန်တော်အခုဆက်ပြီးပြောပြမယ်ဒီ influence ဖြစ်စေတဲ့ hypnotic work လို့ခေါ်တဲ့စကားလုံးတွေကျွန်တော်ဒီပို့လို့ပါဒီစကားလုံးတွေဒီအရန်ကို powerful ဖြစ်ပါတယ်ကျွန်တော်တို့ live တွေ့တဲ့အချိန်တွေမှာဖြစ်ဖြစ် main ကွန်ပြောတဲ့မှာဖြစ်ဖြစ် training တင်တဲ့အချိန်မှာဖြစ်ဖြစ်နောက်တစ်ခုကကျွန်တော်အလုံးစာကြီးပဲတည်တဲ့ Facebook မှာရေးတဲ့အချိန်မှာဖြစ်ဖြစ်ဘာလို့ပို့လို့လဲဆိုတော့ကျွန်တော်တို့ဒီ hypnotic work powerful ဖြစ်တဲ့ hypnotic work ကိုဒီပို့လို့okay အဲ့တော့ဒါဆိုရင်ကျွန်တော်ဒီနေရာမှာစပြီးတော့ကျွန်တော်ရှင်းပြမှာ hypnotic work ရှင်းပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အခုပြောမယ့်အကြောင်းအရာလေးကိုကျွန်တော် slide လေးနဲ့ရှင်းပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အားလုံးအရင်ဆုံး slide လေးကိုကျွန်တော်ချိန်ပြီးပြပါမယ် okay အဲ့တော့ကျွန်တော် slide မှာ powerful hypnotic work for influence လို့ကျွန်တော်ရေးထားပါတယ်အဲ့တော့ကျွန်တော်တို့ဒီလူတစ်ယောက်တစ်ယောက် communicate လုပ်တဲ့နေရာမှာဖြစ်ဖြစ်တယောက်နဲ့တယောက် communicate လုပ်တဲ့နေရာမှာကျွန်တော်တို့မှာနီလန်ရှိတဲ့နီလန်အများများဆဆအများကြီးမရှိပါဘူးကျွန်တော်တို့အချင်းချင်းတွေ့ပြီးလူတွေအချင်းချင်းတွေ့ပြီးစကားပြောတာဖြစ်ရင်ဖြစ်မယ်နောက်တစ်ခုကအတန်နဲ့ဆက်သွယ်တာဖြစ်ရင်ဖြစ်မယ်နောက်တစ်ခုစကားလုံးနဲ့ဆက်သွယ်တာဖြစ်ရင်ဖြစ်ပါမယ်အဲ့တော့ Facebook မှာဆိုရင်ကျွန်တော်အများသား post တွေရေးတယ်ဆိုရင်အဲ့ဒါစကားလုံးနဲ့ဆက်သွယ်တာပါအဲကျွန်တော်တို့လူတယောက်ကိုဖုန်းခေါ်ပြီးတော့စကားပြောတယ်ဆိုရင်ဒါဒီကျွန်တော်တို့အတန်နဲ့ဆက်သွယ်တာဖြစ်ပါတယ်။နောက်တစ်ခုကအပြင်မှာတကယ်ကိုတွေ့ပြီးစကားပြောတယ်။ဒါနောက်တစ်ခု live လွှင့်ပြီးပြောတယ်ဒါဒီ
အချင်းချင်းတွေ့ပြီးတော့မျက်နှာအောင်မြင်ရတယ်လူလည်းမြင်ရတယ်အတန်လည်းကြားရတယ်ဒါလည်း communication လုပ်တာဖြစ်ပါတယ်အဲ့တော့ဘလိုနည်းနဲ့ပဲ communication လုပ်သည်ဖြစ်သည်ကျွန်တော်တို့မဖြစ်မနေသိရမယ့်အချက်သည်ဒီကျွန်တော်တို့ instant စွမ်းအားကြီးတဲ့စကားလုံးကိုဘလိုအသုံးချမလဲဆိုတာသိဖို့လိုပါတယ် okay အဲ့တော့ဒီကောင်းလေးကိုကျွန်တော်အရင်ဆုံးမရှင်းကျွန်တော် mid term erasing ဆိုရက်ဒီပုံကိုအကြောင်းကိုကျွန်တော်ရှင်းပြပါတယ်သူဒီစကားပြောအလွန်ကောင်းပါတယ်အဲ့တော့သူနဲ့စကားသူတိုင်းစီသူ့ရဲ့စကားလုံးထဲမှာစီးမျောသွားတယ်သူပြောသမျှအားလုံးထဲမှာမျောသွားတယ်အဲ့တော့သူနဲ့စကားခဏလေးပြောလိုက်တာနဲ့ကျွန်တော်ဘာဖြစ်သွားလဲဆိုတော့သူပြောတဲ့စကားလုံးတွေကိုကျွန်တော်မလွန်ဆန်နိုင်ဘူးအဲ့တော့အဲ့လိုမျိုးတွေဖြစ်ပါတယ်အဲ့တော့အဲ့ဆရာကြီးကသူဒီစကားပြောအရင်ကောင်းတယ်အဲ့တော့ကျွန်တော်တို့လည်းဒီနေသူတွေအကုန်လုံးလည်းကိုဘွားမှာကိုဒီအပေါ်မှာဩစာလွမ်းမှုရှိကျင်နေဆိုရင်စကလုံးရဲ့ပါဝါတွေကိုအသုံးချပြီးတော့စကားကိုကျွန်တော်ပြောတဲ့နေရာမှာလူတွေစီးမျောသွားစေမယ့်စကလုံးတွေကျွန်တော်ပြောနိုင်ဖို့လိုပါတယ်အဲ့ဒီစကလုံးတွေပြောဖို့အတွက်ဆိုရင်ကျွန်တော်တို့အခုကျွန်တော်ဆက်လက်ပြီးရှင်းပြမယ်ဒီ Midden Erison ရဲ့ Midden Model လို့ခေါ်တဲ့စကလုံးတွေကိုတည်တည်ချာချာသိဖို့လိုပါတယ်အဲ့ Midden Erison ရဲ့ကျွန်တော် Midden Model ဒီကျွန်တော်တို့ဒီစကလုံးဘယ်နှမျိုးရှိလဲဆိုတော့ Pattern 15ခုရှိပါတယ် Pattern 15မျိုးရှိပါတယ်အဲ့တော့ pattern 15မျိုးကိုကျွန်တော်တို့တည်တည်ချာချာလေးသိမယ်တကယ်ကိုအသုံးချမယ်ဆိုရင်ကျွန်တော်တို့ဘဝမှာကျွန်တော်တို့ဒီလူတွေကိုအလွယ်တကူ influence ဖြစ်စေပါလူတွေကိုမိန်မောသွားစေမယ်စကားလုံးတွေပြောလို့ရမှာဖြစ်ပါတယ်အဲ့တော့အဲ့ဒီစကားလုံးတွေကိုကျွန်တော်တို့ဘာလို့ခေါ်လဲ hypnotic walk လို့ခေါ်ပါတယ်အဲကျွန်တော်တို့လူတွေကိုအဟိုညှို့ယူဖန်ဆားနိုင်တဲ့စကားလုံးပေါ့နော်အဲကျွန်တော်တို့အဲ့လိုမျိုးတော့ဘာသာပြန်လို့ရတယ် hypnotic walk ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ hypnotic work ကိုပထမဆုံးစပြီးတော့ကြည့်ကြည့်အောင်ကျွန်တော်ပထမဆုံးအနေနဲ့နံပါတ်1အချက်ကိုကျွန်တော်ပြောပြပါမယ်နံပါတ်1အချက်အဲ့တော့ကျွန်တော်နံပါတ်1အချက်က cause and effect ဖြစ်ပါတယ် cause and effect ဖြစ်ပါတယ်အဲ့တော့ cause and effect ဆိုတာကကျွန်တော်တို့ဒီ hypnotic work မှာကျွန်တော်တို့ပထမဆုံးစပြီးကျွန်တော်အခုရှင်းပြမယ့်ကောင်ဒီ cause and effect cause and effect ဆိုတာကျွန်တော်တို့ဒီတစ်ခုခုအကြောင်းတစ်ခုခုဖြစ်ပေါ်လာတဲ့စကလုံးမျိုးကို cause and effect လို့ခေါ်ပါတယ်။ဒါကြောင့်ဒါဖြစ်တယ်။ဒါကြောင့်ဒါဖြစ်တယ်ဆိုရယ်စကလုံးမျိုးဖြစ်ပါတယ်။အဲ့တော့ကျွန်တော် slide မှာလည်းပြထားတဲ့အတိုင်းပဲ cause and effect ဒီကျွန်တော် example အနေနဲ့ဥပမာအနေနဲ့ကျွန်တော်နှစ်ခုပြောထားပါတယ်။မင်းရဲ့လောက်ရကမင်းဘွားကိုဖန်တီးတာပါပဲ။အဲ့တော့ကျွန်တော်ပြောချင်တဲ့အကြောင်းကသူ့ရဲ့လောက်ရကြောင့်သူ့ဘွားကဖန်တီးတယ်။အဲ့တော့အဲ့ဒါကိုပြောချင်။အဲ့တော့စကားပြောတဲ့နေရာမှာမင်းရဲ့လောက်ရကမင်းဘွားဖန်တီးတာပဲ။ဒါမျိုးရှိပါတယ်နောက်တစ်တစ်ခုကじゃမလျှော်သောဇွဲနဲ့調査မယ်ဆိုရင်အောင်မြင်မှုကတင့်အတွက်ပဲအဲ့တော့ကျွန်တော်တို့မလျှော်သောဇွဲနဲ့ဒါ調査မယ်ဆိုရင်အောင်မြင်မှုကတင့်အတွက်ပဲအဲ့တော့ဒီစကလုံးနေမှာဆိုရင်ကျွန်တော်တို့စဉ်းစားကြည့်လိုက်ဒီစကလုံးနေမှာဆိုရှေ့ရတစ်ခုကြောင့်နောက်ကတစ်ခုဖြစ်တာနှစ်ခုရှိရယ် case နှစ်ခုရှိရယ်ဒီ case ကြောင့်ဒီ case ဖြစ် case ကြောင့်ဒီ case ဖြစ်တယ်ဆိုရင်စကလုံးပြောတာဖြစ်ပါအဲ့တော့ဒီကျွန်တော်တို့ Midden Erison တီထွန်ထားတဲ့ပထမဆုံးသော Pattern Number 1ကကျွန်တော်တို့ Cause and Effect ဖြစ်ပါတယ် Cause and Effect ဒီဒါကြောင့်ဒါဖြစ်တယ်ဆိုတဲ့ရည်ရွယ်ချက်ပါကျွန်တော်တို့အဲ့အကြောင်းအရာတွေအရန်ကောင်းတဲ့အရာဖြစ်ပါတကယ်လို့ကျွန်တော်တို့ Training နေမှာဆိုရင်ကျွန်တော်တို့အမြဲတမ်းပြောတဲ့စကားရှိပါတယ်လူတွေဒီကျွန်တော်တို့ Training ကိုရောက်လာတဲ့သူတွေအကုန်လုံးဒီတကယ်သိပါဝင်စားမှုရှိရဆိုရင်တေကြာတကူကဒီတင်တန်းကိုထပ်သွားပြီဆိုတာ ਨੇ တကယ်ကိုကောင်းတဲ့လူတွေဖြစ်သွားမှာဖြစ်ပါတယ်ကျွန်တော်ပြောတယ်အဲ့တော့တကယ်သားစိတ်ပါဝင်စားနဲ့လိုက်ပြီးလေ့လာဆိုရင်ကျွန်တော်ပြောတဲ့အရာတွေအားလုံးအကုန်လုံးရမှာဖြစ်ပါတယ်ဒါစီကျွန်တော်ဒီ Midden Erison ရဲ့ Bell ရဲ့ pattern ကိုတုံးတာဆိုဒီ cause and effect ဆိုတဲ့ pattern ကိုတုံးနေတာဖြစ်ပါတယ်အဲ့တော့ဒီ cause and effect ဆိုတဲ့ pattern ဒီအရန်ကောင်းပါတယ်ဒါကြောင့်ဒါဖြစ်တယ်ဆိုတာကျွန်တော်တို့ training တွေမှာလည်းအမြဲတမ်းပြောလို့ပြောထားရှိတဲ့စကားတစ်ခုဖြစ်ပါတယ်ဒါစီnumber 1 pattern number 1ဖြစ်ပါ Okay ဒါဆိုရင်ကျွန်တော်အမေးဖြေသည်ဒီအရာအားလုံးရှင်းပြီးတော့ဒီမှာပြောခဲ့တဲ့အတွက်ကျွန်တော်ဆက်ပြီးတော့ရှင်းပြပါမယ်ကျွန်တော် slide number 2ဖြစ်တဲ့ pattern number 2ကိုကျွန်တော်ဆက်ရှင်းပြပါ pattern number 2က complex equivalence လို့ခေါ်ပါတယ် complex equivalence လို့ခေါ်ပါတယ်ဒါကျွန်တော်တို့ကဘာလဲဆိုတော့လူတွေကတခုခုဖြစ်ပေါ်လာတဲ့အဆင်မပြေမှုတခုခုဖြစ်ပေါ်လာရင်လူတွေဒီသူ့ရဲ့ pattern ကဘယ်လိုသွားဆိုအဆင်မပြေမှုဖြစ်ရင်စိတ်ညစ်တယ်အဆင်မ
ပြင်မှုဖြစ်ရင်ပျော်ရွှင်တယ်ဒါလူတိုင်းစီအဲ့တိုင်းဖြစ်ကြတာရရှိအဲ့တော့ကျွန်တော်တို့ဒီ complex equivalent ဆိုတဲ့ဒီ Milton Erickson တီထွင်ထားတဲ့ဒီဒုတိယပတ်တန်အကြတော့လူတွေကိုအစမပြေမှုဖြစ်လဲပျော်ရွှင်မှုဖြစ်အောင်လုပ်တဲ့စကားဖြစ်ပါတယ်အဲ့ဒါကျွန်တော်တို့အခုဒီဥပမာအနေနဲ့ပေးထားဆိုအရန်ခက်ခဲတဲ့အလုပ်ကိုခိုင်းနေဆိုကြတဲ့ကတတိယမင်းကောင်းမွန်စွာကင်တွယ်နိုင်မယ်လို့ယူဆလို့ပဲအဲ့တော့အရန်လူတွေဒီအရန်ခက်တဲ့အလုပ်ကိုတတိယလာခိုင်းပြီဆိုရင်ဒါငါ့ကိုတတ်တာပဲငါမလုံးနိုင်မှန်းသိလို့ကိုခိုင်းတာပဲအဲဒါငါမင်းတကာကြောက်ချတာပဲလို့လူတွေ mindset ကဖြစ်တတ်ပါကျွန်တော်တို့ကမလုပ်လိုက်လဲဆိုတော့ကောင်းတာတစ်ခုနဲ့ကပ်လိုက်တာအရန်ခက်တဲ့အလုပ်ကိုခိုင်းနေဆိုတာအဲ့အလုပ်ကိုအကိုအကောင်းဆုံးဖြစ်ရှင်းနိုင်တယ်ဆိုတဲ့ရည်ရွယ်ချက်ပဲအဲဒါမျိုးပြောလို့အကိုအကောင်းဆုံးဖြစ်ရှင်းနိုင်တယ်ဆိုတဲ့သဘောပဲကျွန်တော် complex equivalent ပါတယ်နောက်တဲ့ဥပမာအနေနဲ့ဒီ slide မှာလည်းရေးပါတယ်မင်းနားထောင်နေရဆိုတာကမင်းနားထောင်နေရဆိုတာကပုံပုံလေးလာတင်ကြားလို့ရှိတဲ့သဘောပဲအဲ့တော့အကြရခုကပါလဲဆိုတော့ तू ကနားထောင်နေဆိုတာတိတ်နားမလဲလို့မရှင်းဂယူးဆိုင်ပြီးနားထောင်နေအဖြစ်ဖြစ်နေမယ်ဒါပေမဲ့အဲ့ဒါကို तू ကမရှင်းတဲ့သူတွေကပို့ပြီးအာရုံစိုးစိုက်ပြီးနားထောင်နေလို့ပြောတာမဟုတ်ပဲねကျွန်တော်ဘာလို့ပြောလိုက်လဲဆိုတော့နားထောင်နေဆိုတာကိုကပုံမလေးလာစင်စိတ်ရှိတယ်ဆိုတဲ့သဘောပဲအပုံမလေးလာစင်စိတ်ရှိလို့ပဲဆိုကျွန်တော်ပြောလိုက်တာပေါ့အဲ့တော့ရှေ့မှာဖြစ်တဲ့ case တစ်ခုကနောက်ကကောင်းတာတစ်ခုနဲ့ကပ်လိုက်တာပေါ့ဥမာကျွန်တော်အမြဲတမ်း training မှာအမြဲတမ်းပြောတယ်အခုကျွန်တော်တင်နေတဲ့အရာတွေအခုကျွန်တော်ပြောနေတဲ့အရာတွေခေါင်းထဲမှာရှုပ်ထွေးနေပြီဆိုတဲ့ကဲကဘာဖြစ်လဲဆိုတော့ဒီ breakthrough လို့ခေါ်တဲ့ရှင်းလင်းမှုရတော့မယ်ဆိုတဲ့အစပဲကျွန်တော်လည်းပြောတယ်အဲ့တော့ဆိုလိုတဲ့ဘောကစဉ်းစားကြည့်လိုက်ရင်ရှုပ်ထွေးရဆိုတာမရလို့ breakthrough ရှင်းလင်းနေဆိုတာကောင်းတာအဲ့တော့မအောင်ကောင်းတာနဲ့ကပ်ပစ်လိုက်တာအဲ့တော့အဲ့သူဒီအော်ဟုတ်တာပဲဆိုပြီးလက်သွားတယ်ဒီစကားကိုပြောလိုက်ပြီဆိုတော့အခုလိုရှုပ်ထွေးပြီးခေါင်းထဲမှာရှုပ်ထွေးနေပြီဆိုတဲ့ဆိုက breakthrough လို့ခေါ်တဲ့ရှင်းလင်းမှုတစ်ခုရမယ်ဆိုတဲ့သဘောပဲ။ဘာလို့ဆိုရှုပ်ထွေးပြီးမှရှင်းတာလဲ။အဲ့တော့လူတွေလက်ခံတာဟုတ်တာပဲ။အဲ့တော့ဒါစီ complex equivalence အရန်ကောင်းတယ်။ ground sound တွေကျွန်တော် leader တွေကျွန်တော် trainer တွေစီအဲ complex equivalence ကိုတောင်းလိုက်ခြင်းအပြင်လူတွေစီတကယ်ကိုဟုတ်တယ်ဟုတ်တယ်ဟုတ်တယ်။အဲ့လိုမှမဟုတ်သူတို့ဒီစိတ်ညစ်ပြီးတော့ဒီအလုပ်တစ်ခုမလုပ်ချင်တော့တာတော့ဒီတင်တန်းတစ်ခုမတက်ချင်တော့တာဖြစ်တယ်။ဒါစီကျွန်တော်ဒုတိယ slide ဖြစ်ပါတယ်။အရန်ကောင်းတဲ့ slide ဖြစ်ပါတယ်။ Okay ကျွန်တော်တတိယအနေနဲ့ mind reading ဆိုတာကိုကျွန်တော်တောင်းပါမယ်။ဒီကောင်းဒီလည်းကျွန်တော်အသုံးတည့်တဲ့ mind reading မှာအဲ့တော့ကျွန်တော်ဒီ live ကိုကျွန်တော်အခုရှင်းပြနေရင်လည်းအားလုံးကmidterm Erickson ဆိုတာဘယ်လိုလိုမျိုးလဲ။Midterm model မှာပါတဲ့15ချက်ကဘာရလဲဆိုတာတွေးနေရဆိုတာကျွန်တော်သိတယ်အားလုံးတွေးနေရကျွန်တော်သိတယ်အဲ့တော့ဒါကျွန်တော်ဘာလို့ခေါ်ဆို mind read လို့အဲ့တော့ကျွန်တော်ဆို mind read လို့ခေါ်တယ်ဒီ Midterm error တတိယ pattern တစ်ခုစီ pattern number 3ဒီကျွန်တော်ဘာကိုပြောရလဲဆို mind reading မှာ mind reading ਨੇ လူတွေရဲ့စိတ်ကိုဖတ်တာပေါ့လူတွေကိုကျွန်တော်တို့စေခြင်းနဲ့focus လို့ခေါ်တဲ့အာယုံစိုးစိုက်မှုနေရာရောက်အောင်ပို့လိုက်ခြင်းဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီဥမာကျွန်တော်အခုတင်တဲ့တင်တန်းတစ်ခုကျွန်တော်တင်နေပြီထားပါတော့ဒါဥမာနေကျွန်တော်တင်တန်းကိုတက်နေတဲ့ဘယ်ချိန် break time ပေးလဲဆိုတာအခုစဉ်းစားနေကြတယ်ကျွန်တော်သိတယ်။အဲ့တော့ကျွန်တော်ပြောလိုက်တဲ့ဇာတ်ကားကိုဒီမှာသူ့ရဲ့စိတ်ရဲ့အာယုံဟာဘယ်ချိန်စဉ်းမှမသိဘူးဆိုတာရောက်ပါတယ်။အဲ့တော့တကယ်တော့ကျွန်တော်ကအဲ့စဉ်းစားနေတဲ့ဟာကိုလူတွေအုံနောက်ထမရှိစဉ်းစားနေတာကိုသိရမှာမဟုတ်ပါဘူးကျွန်တော်ပြောလိုက်တဲ့အကြောင်းအရာကိုစဉ်းစားခိုင်းတာပါဒါကိုကျွန်တော် mind read ဥမာဒီထဲမှာရှိတဲ့သူတွေကအခုတင်တန်းဒီညနေ9နာရီလို့ပြောပေမဲ့9နာရီထက်ရောက်ကြသွားမလားလို့စိုးရိမ်နေတဲ့ရှိတယ်အဲ့ဒါကိုကျွန်တော်သိတယ်အဲ့ဒီအချိန်ကျမှဟာဟုတ်တယ်9နာရီတည်းများကြော်သွားရင်ငါဘယ်လိုလုပ်မလဲမသိအဲ့ဒီအချိန်ကျမှအဲ့ဖြစ်သွားတာပါဒါကိုကျွန်တော် mind read လို့ခေါ်ပါတယ်အားလုံးနားလည်မယ်ပါလေအဲ့တော့ကျွန်တော်လည်းဒီမှာကျွန်တော်ရဲ့ pattern number 3မှာကျွန်တော်ပြထားပေးပါတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်ရဲ့ခင်မင်မှုကိုအခုအလေးထားတယ်ဆိုတော့ကျွန်တော်သိတယ်အဲ့တော့အော်ဟုတ်တာပဲသူ့ငါအလေးထားပဲဆိုပြီးအဲ့ချိန်ကျမှပြောလိုက်တဲ့အချိန်ကျမှအဲ့လူကဖြစ်သွားအဲ့တော့ကျွန်တော်ရဲ့ခင်မင်မှုကိုအကိုလေးဆိုတာကျွန်တော်သိတယ်အခုကကျွန်တော်နောက်တစ်ခုကကျွန်တော်ကြည့်အောင်အခုကျွန်တော်ဘာဆက်ပြောမလဲဆိုတာအားလုံးသိကျင်နေကြရဲဆိုတာကျွန်တော်သိတယ်အခုကျွန်တော်ဘာ
ပြောမလဲဆိုတာအလုံးသိကျင်နေတယ်အရင်ဝင်စားနေဆိုတော့ကျွန်တော်သိအဲ့တော့အဲ့အခုစကားပြောလိုက်တဲ့အချိန်ကျတော့သူ့စိတ်ကအဲ့ဒါဖြစ်သွားတာဒါပေမဲ့ကြားလိုက်တဲ့အချိန်တော့မှဖြစ်ပါတယ်ဆိုရယ်စိတ်ကိုလူတွေကအရင်နဲ့ဖြစ်နေတာကို तू ဘလို့သိသွားလဲမသိဘူးဆိုပြီးတော့ခံစားရတာဒါကိုကျွန်တော်တို့ mind reading လို့ခေါ်ပါတယ်အရင်ကောင်းတဲ့အချက်ကျွန်တော်တို့ training မှာကျွန်တော်အမြဲတမ်းပါတယ်အဲ့တော့ဘာလို့ဆိုတော့ဒီမှာသူတွေထဲမှာအရန်ကိုဒီစာနဲ့ပတ်သက်ပြီးစိတ်ဝင်စားတဲ့သူတွေရှိတယ်အဲ့ဒါကိုကျွန်တော်သိတယ်ဟာငါစိတ်ဝင်ဟုတ်တယ်စိတ်ဝင်စားဘယ်လိုသိသွားလဲမသိအဲဒီကျွန်တော်ရဲ့ဒီ training ထဲမှာထိုင်နေတဲ့သူတွေထဲမှာတချို့ဘာမှမသိဘူးရှင်းပြနေရဘူးဝီဒီယိုဖြစ်နေတဲ့သူတွေရှိတယ်ကျွန်တော်သိတယ်ဟာဝီဒီယိုရဖြစ်နေတာ तू ဘယ်လိုသိသွားလဲမသိဟုတ်နော်အဲ့တော့ဆိုလိုတဲ့အဓိပ္ပာယ်က my reading ဆိုတာကကျွန်တော်တို့ပြောလိုက်တဲ့အချိန်ကြောင်းမှာသူ့ရဲ့စိတ်အာရုံဒီအဲ့နေရာကိုရောက်သွားတာဖြစ်ပါတယ်ဒါကြီးကျွန်တော် mind read ခေါ်တာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်နံပါတ်4အောင်နံပါတ်4ဒီ loss mimetic လို့ခေါ်ပါတယ် loss mimetic ဆိုတာဘာကိုပြောရလဲဆိုတော့ကျွန်တော်တို့ဒီဘသူပြောမှန်းမသိအာကဘာပေါ်မှာအောင်မြင်ကျွန်တော်ကဘာပေါ်မှာအောင်မြင်တဲ့သူတိုင်းကအမြဲတမ်းနေ့စဉ်ပန်သူ့ရဲ့ time management ကိုတကယ်ကို view ဆိုက်ပြီးအလုပ်လုပ်တယ်အဲ့ဒါဘသူပြောရလဲဘသူပြောမှန်းအာကျွန်တော်တို့အောင်မြင်နေဆိုရင်များသောအားဖြင့်ကဘာအမြင်တဲ့သူတိုင်းကစာအုပ်ဖတ်ကြတယ်။ဒါဘာသူပြောရလဲ။ပြောမှမသိဘူး။ဟုတ်နော်။ဒါပေမဲ့ဘာသူပြောလာလဲဆိုတာကိုကျွန်တော်အခုဒီ loss performance ဘာသူပြောလဲဆိုတာမပါဘူး။ဒါပေမဲ့ဘာသူပြောလဲမပါဆိုတဲ့စကားလုံးကိုလူတွေကဘာသူပြောရလဲဆိုတာကိုစက်ပြီးမစင်စားတော့။ဟာဟုတ်တယ်။အဲ့လိုအဲ့တော့ social media marketing ကလူတိုင်းအတွက်အရန်ကောင်းတယ်။ Okay အဲ့တော့ဒါဒီကျွန်တော်social media marketing ကလူတိုင်းအတွက်ကောင်းတယ်အဲ့တော့အဲ့ကိုကြားလိုက်တဲ့အချိန်မှာအခုကျွန်တော် live ရေးနေတယ်အကုန်လုံးလဲဟုတ်တယ်လို့လည်းမယ်ကျွန်တော်ကြည့်လိုက်တဲ့တခြားအချက်ကပါလဲဒီစကားကိုဘယ်သူပြောခဲ့ရလဲဘယ်သူပြောလဲဆိုတာမပါ okay အဲ့တော့အချင်းအပြန်လန်လေးစားခြင်းကအရေးကြီးတယ်အာဟုတ်တာပဲအချင်းချင်းအပြန်လေးစား mutual respect လို့ခေါ်တယ်အချင်းချင်းအပြန်လန်လေးစားခြင်းကအရေးကြီးတယ်အဲ့ဒါလက်ခံတယ်ဒါပေမဲ့ဘာသူပြောရလဲဆိုတော့မစင်စားဘူးနောက်တစ်ခုကရင်မောခြင်းကဆက်တယ်ရင်မောခြင်းကကူဆက်တယ်ကျွန်တော်ပြောလိုက်ဟာဟုတ်တယ်ရင်မောခြင်းကကူဆက်လူတွေလက်ခံသွားတယ်ဘာသူပြောလဲဆိုတော့မစင်စားဘူးအခုဘဝမှာအောင်မြင်မှုကိုအမြဲစူးစမ်းနေဖို့လိုတယ်ဘဝမှာအောင်မြင်မှုရအောင်အမြဲဟာဟုတ်တယ်ဒါပေမဲ့ကျွန်တော်မသိလိုက်တဲ့ဘာလဲဒါဟောဘာသူပြောခဲ့ရလဲဘသူမှတော့တင်တန်းနာသွားတင်ခဲ့တယ်ပြောခဲ့လူတိုင်းอ่ะไอ้ပြောတဲ့စကားကိုဘယ်သူပြောတာလဲလို့တောင်းမမေးဘူးဘာဘယ်သူရှင်းခဲ့ရဘယ်သူပြောပြခဲ့ရဘယ်သူစုံမိန်လဲဘယ်သူမှမမေးဘူးအဲ့ဒါစီကျွန်တော်ပါဆိုလူတွေရဲ့စိတ်ကိုကျွန်တော် inference ဖြစ်စေတဲ့အချက်ပါလူတွေရဲ့စိတ်ကိုသိနေတယ်ဒီသူ့ရဲ့ brain မှာရှိတဲ့ process ကိုသိနေတယ်ဒီစကားကိုပြောလိုက်ဘာသူဒီလုံးဝအငြိမ်ကြဘာမှမဆက်ပြောကြအကြောင်းမရှိဘူးအဲ့ဒါကိုကျွန်တော်ပါလို့ခေါ်လို့ဆိုloss performatic လို့ခေါ်ပါတယ်။အရန်ကောင်းတယ်ဒီ loss performatic ဆိုတဲ့အကြောင်းကိုဒီအတန်ကိုကျွန်တော်အမြဲတမ်းသုံးတယ်။အမြဲတမ်းသုံးတယ်။အာဒီကျွန်တော်ရဲ့ live ကိုတိတိကျကျကြည့်နေတယ်ဆိုကြတဲ့ဟာမိတ်ဆွေတွေတကယ်ကိုစိတ်ဝင်စားနေတဲ့သူဖြစ်တယ်။အဲ့တော့ကျွန်တော်တို့အောင်မြင်ခြင်းတဲ့သူတိုင်းကလည်းအသေးအမွှားလေးအောင်စားအားလုံးကိုတိတိကျကျလှုပ်လေးလှုပ်ထားရှိတယ်။အဲ့တော့ကျွန်တော်ကပြောလိုက်အသေးမွားလေးလေးရမစားအားလုံးကိုစနစ်တကျလုပ်လေးလုပ်ကြရှိတယ်ပြောတယ်အဲ့ဒါဘသူပြောရလဲဘသူမှမစင်တာဟုတ်တယ်လက်ခံလိုက်အဲ့တော့ဒီ loss performance ကအရန်ကောင်းပါတယ်ကျွန်တော်အရန်သဘောကျတဲ့အာပတ်တန်လေးဖြစ်ပါတယ်အဲ့တော့ကျွန်တော်နောက်တစ်ခုသွားအောင်နောက်တစ်ခုက model operator လို့ခေါ်ပါတယ် model operator ဆိုတော့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီပက်တန်နံပါတ်5ကိုရောက်လာပြီအခုချိန်မှာပက်တန်နံပါတ်5ကိုရောက်လာပြီ model operator model operator ဒီ model operator လဲကျွန်တော်အရင်သဘောကျတဲ့အချက်ဖြစ်ပါတယ်ဒီအချက်ကိုကျွန်တော်မြင်တာကတော့ trainer တော်များများတုံပါတယ်ကျွန်တော်တို့အပြင်မှာကျွန်တော်တို့မလုပ်လဲဆိုဈေးရောင်းတဲ့သူတွေလည်းတုံကြပါတယ်အဲ့တော့ဒီအချက်ဒီကျွန်တော်အရင်ကောက်တဲ့အချက်ဖြစ်ပါတယ်အဲ့တော့ဒီ live ကိုကြည့်နေတဲ့သူတွေတခြားလေးကြည့်ပြဖို့လိုပါတယ်အဲ့တော့ဒီအချက်ကိုကျွန်တော်ရှင်းပြရမှာဆိုရင် slide ပက်တန်နံပါတ်5ကိုကျွန်တော်ရှင်းမယ်ဆိုရင်model operator ပါ model operator မှာဆိုရင် तू อ่ะဘာကိုပြောလဲဆိုတော့ကျွန်တော်နားကြည့်ကြည့်အဲ့တော့ mid term model
တဲ့အကျိုးရှိရှိသုံးမယ်ဆိုရင်မဲ့ရောင်းအားကများစွာမြင့်တက်လာမေဒန်မော်ရယ်ကိုအကျိုးရှိရှိသုံးမယ်မင်းရဲ့ရောင်းအားကများစွာမြင့်တက်လာလိမ့်မယ်โอเคကျွန်တော်ဒီရေးထားတဲ့ဒီ example ကိုအရင်ဖတ်ပြမယ်နော်ပြီးရင်ကျွန်တော်ရှင်းပြမယ်အဲ့တော့အခုဒီသင်တန်းကိုတက်ပြီးသွားရင်အားလုံးကအယောင်သမားကောင်းတွေဖြစ်သွားလိမ့်မယ်အောင်မြင်မှုရဖို့တချို့ကိစ္စတွေကဆုံးဖြတ်မြန်မြန်ဆန်ဆန်ချတင်အဲ့တော့ဒီ model operator ကျွန်တော်အနှစ်ချုပ်ပြောမှဆင်တင်နေလို့လိမ့်မယ်လို့က model operator ပါတင်နေလိမ့်မယ်အဲ့တော့ကျွန်တော်တို့အမြဲတမ်းပြောတယ်အာကျွန်တော်အမြဲတမ်းပြောတဲ့စကားရှိတယ်အဲ့ဒါပါလဲဆိုတော့အာကျွန်တော် leadership training တင်နေဆိုရင်ကျွန်တော်ရဲ့ဒီနေ့ leadership training ကိုဒီမှာတက်နေတဲ့သူတွေအားလုံးဒီနေ့နှစ်ရက်ပြည့်မနေ့ပြန်ရနှစ်ရက်တာပြီးသွားပါတယ်တကယ်ကို leadership ကောင်းသွားလိမ့်မယ်အေးကြရတယ်အဲ့တော့အဲ့ဒီအချိန်မှာကျွန်တော်တက်နေတဲ့သူတွေအကုန်လုံးကဘာဖြစ်လို့တကယ်ငါတို့ leadership ကောင်းနေဖြစ်သွားတယ်ဆိုပြီးတော့သူ့ရဲ့စိတ်ထဲမှာတကယ်ကိုရောသွားတာဒါပေမဲ့ကျွန်တော်တုံးလိုက် model operator ရဲ့ pattern သဘောကြလိမ့်မယ်လို့ဟာဖြစ်မယ်ပြတာမဟုတ်ဘူးအဲ့တော့ကျွန်တော်ဒီနေ့ကျွန်တော်မှာ leadership တင်တဲ့မှာတက်နေတဲ့သူတွေအကုန်လုံးကဒီနှစ်ရတာကာလပြီးသွားပြီဆိုတာနဲ့တကယ်ကို leadership ကောင်းနေဖြစ်သွားလိမ့်မယ်ဖြစ်သွားမယ်လို့ပြောရမှာမဟုတ်ဘူးเนาะဖြစ်သွားမယ်ဒီ promise ပါကတိပါတယ်ဖြစ်သွားလိမ့်မယ်ဒီ maybe မသေးကြဘူးအဲ့ဒါကိုပြောချင်တယ်အဲ့တော့လိမ့်မယ်လို့ပြောဒါပေမဲ့လူတွေကထောက်လိုက်ကြမှာဖြစ်သွားမယ်လို့ထင်နောက်တစ်ခုကဗျာဥမာကျွန်တော်ကိုတရားသူတွေကဝင်ကြီးအနေနဲ့ခန့်အပ်ပေးမယ်ဒီမြို့မှာရှိတဲ့သူတွေအကုန်လုံးဝင်ကြီးအနေနဲ့ခန့်အပ်ပေးမယ်ဆိုရင်မြို့နှစ်ဆသုံးဆပုံမို့တိုးတက်သွားလိမ့်မယ်အဲ့တော့အာကျွန်တော်ဘာလဲဘာလဲဒါဆိုရင်ကျွန်တော်မဲပေးပါဘူးသူကအဲ့လိုပြောတယ်အဲ့တော့ကျွန်တော်မင်ကွင်းနေမှာပြောဆိုလိမ့်မယ်လိမ့်မယ်လိမ့်မယ်ဆိုတာတကယ်ဖြစ်သွားမယ်လို့ပြောတာမဟုတ်ဘူးနှစ်ဆသုံးပုံမတို့တက်သွားလိမ့်မယ်လို့ပြောတယ်ကျွန်တော်ပြောတဲ့အချက်တွေကိုတေချာသာလိုက်လို့အကိုတို့ရဲ့ profit ဆိုတဲ့အမြတ်တွေက2ဆ3ဆပို့တိုးတက်သွားလိမ့်မယ်တေချာတိုးတက်သွားလိမ့်မယ်လို့ပြောတာသွားမယ်လို့ပြောတာမဟုတ်ဘူးအဲ့တော့ဒါသည်ကျွန်တော်လူတွေ confuse ဖြစ်သွားစေလူတွေကိုရှုပ်ထွေးသွားစေဒါပေမဲ့လက်ခံသွားတာဒါကို model operator လို့ခေါ်ပါတယ်အဲ့တော့ဒီ model operator ကိုအများဆုံးသုံးတဲ့အာလူတွေရှိတယ်ဒါကျွန်တော် trainer လည်းသုံးတယ်နောက်ထပ်အပြင်မှာတုံးတဲ့တခြားသောလူတွေရှိရဲအဲ့ဒါပါလဲ cosmetic ရောင်းတဲ့ shopping center တွေမှာသွားပါ cosmetic ရောင်းတဲ့သူတွေကအဲ့အခုကျွန်တော်ပြောတဲ့ model ကိုဒီ pattern ကိုအများဆုံးတုံးတယ်အခု makeup လေးတုံးကြည့်ပါလားတကယ်လို့ဒါဒီ makeup လေးကိုအခုတုံးအခုမျက်နှာလေးကတကယ်ကိုဖြွင်းလာလိမ့်မယ်ချောမွေ့လာလိမ့်မယ်အဲ့တော့ကျွန်တော်ကဟာဟုတ်လားဒါဆိုကျွန်တော်ဒါလေးဝင်ကောင်းလားမသိဘူးချောလာလိမ့်မယ်ဖြူဝင်လာလိမ့်မယ်လို့ပြောတာနော်ချောမွေ့သွားမယ်လို့ပြောတာမဟုတ်ဘူးအဲ့တော့ဒါကိုကျွန်တော်တို့တေချာသိဖို့လိုတယ်အဲ့တော့ဒီ operator ဒီအရန်ကိုအာကောင်းတဲ့ operator တစ်ခုဟိုဒီ operator mod pattern တစ်ခုဖြစ်ပါတယ် model operator ဆိုတာလေဒါကျွန်တော်သုံးတဲ့ဟာဖြစ်ပါဒါဆိုကျွန်တော်အချိန်ကန့်သတ်လေးရှိရတဲ့အတွက်ကျွန်တော်နောက် slide pattern number 6ကိုကျွန်တော်တွားပါမယ် number 6က universalquantifier လို့ခေါ်ပါ universal quantifier ဆိုတော့ဒါလည်းကျွန်တော်အမြင်နဲ့သုံးပါတယ်အဲ့ဒါဘယ်သူမှအားလုံးအကုန်လုံးအားလုံးခြုံပြီးပြောတာကိုပြောတာပဲလူဟိုကျွန်တော်တို့ဟိုဘယ်သူမှလောကမှာမဆင်းရဲကြင်ကြဘူးအဲ့တော့ကျွန်တော်ဘယ်သူမှလောကကိုမဆင်းရဲကြင်ကြဘူးလို့ပြောလိုက်တာဘယ်သူမှလောကမှာမဆင်းရဲကြင်ကြဘူးလို့ပြောလိုက်တာအားလုံးကလက်ခံလိုက်ရတာလူတိုင်းပါသွားတာအားလုံးသိရတဲ့အတိုင်းပဲ covid 19ကာလမှာလူတိုင်းကြက်တဲကြတယ်အားလုံးသိရတဲ့အတိုင်းလို့ပြောလိုက်ပြီးဆိုတာလူတွေအားလုံးကလက်ခံလိုက်ကြတာအဲ့တော့အဲ့ pattern တွေအရန်ကောင်းတဲ့ဟာဖြစ်အလုံးတီးရဲ့အတိုင်းပဲလို့ပြောလိုက်ကြတယ်။မှဘာပြောမလဲဆိုတာကျွန်တော်မစဉ်းစားတော့ yes ဆိုတဲ့အရာကျွန်တော်လက်ခံလိုက်ရပါတယ်။ကျွန်တော်မြန်မာနိုင်ငံကဆင်းရဲဒီချက်ပို့စူးစားဖို့ဆိုတဲ့စကားကိုနားထောင်ရင်တချို့သောလူတွေကငါတို့နဲ့ပါလို့လည်းတွေးအောင်တွေးပါလိမ့်မယ်။ဒါပေမဲ့ကျွန်တော်ဒီ universal fire ဆိုတဲ့ pattern ကိုတမင်အလုံးတိုင်းပဲကျွန်တော်မြန်မာနိုင်ငံကဆင်းနေတယ်။အဲ့ဒါကြောင့်ပို့ပြီးစူးစားဖို့အဲ့တော့အားလုံးအတိုင်းလို့ပြောလိုက်ပြီဆိုတာနဲ့တေးကြောက်လာမှာဘာပြောမလဲဆိုတာဟောင်းလေအားလုံးဒီရေဆိုပြီးတော့လက်ခံလိုက်ရတာဖြစ်ပါတယ်ဒါကိုကျွန်တော် universal quantifier လို့ခေါ်ပါ universal truth လို့ခေါ်ပါလူတိုင်းလက်ခံရတဲ့အချက်ဖြစ်ပါတယ်အဲ့တော့ကျွန်တော်
ဒီစကလုံးကိုတုံးတဲ့ဒီစကလုံးဒီပတ်တန်ကိုတုံးတဲ့သူကိုဘယ်သူမှမလွန်ဆန်လို့မရပါဘူးအားလုံးဒီလက်ခံရတာပါအဲ့တော့အဲ့လိုလက်ခံလိုက်ရတဲ့အတွက်သူဒီသူ့ရဲ့ပါဝါပိုတက်သွားပါတယ်ဒါသူ influence ဖြစ်တယ်လို့ခေါ်ပါတယ်အဲ့တော့လူဘယ်သူဒီနေရာမှာလူအယောက်တရာလူအယောက်တပေါင်းကိုသွားပြောရဆိုရင်ဘယ်သူမှအာငါတို့မစင်ရဲဘူးလို့မပြောတော့ဘူးအားလုံးသိတဲ့အတိုင်းပဲကျွန်တော်တို့မြန်မာနိုင်ငံကြီးကစင်ရဲနေတယ်ဆိုတဲ့စကားကိုပြောလိုက်ပြီဆိုတာနဲ့အားလုံးဒီဟုတ်တယ်အားလုံးသိရတယ်အားလုံးသိတဲ့အတိုင်းပဲဘဝမှာအောင်မြင်ခြင်းလည်းဆိုရင်တေချာစူးစမ်းဖို့အားလုံးကိုပြောလိုက်ပြီဆိုတာနဲ့အပုံပါသွားတဲ့အတွက်အားလုံးတွေလက်ခံလိုက်ရတာဖြစ်ပါဒါဒီကျွန်တော်တို့ကပက်တန်နံပါတ်6ကိုပြောတာပါကျွန်တော်နောက်ထပ်ပက်တန်နံပါတ်7ကိုကျွန်တော်ကြည့်ရအောင်ပက်တန်နံပါတ်7က normalization လို့ခေါ်ပါတယ် normalization ကကျွန်တော်ဒီပက်တန်ကတော့အသုံးနည်းတယ်ဒါပေမဲ့အားလုံးသိအောင်ကျွန်တော်ရှင်းပြမယ်ဒီပက်တန်ကနည်းနည်းစိတ်တစားဆန်တယ်ဟိုကင်တွယ်ထိမရတဲ့အရာမျိုးကိုပြောတာဖြစ်အဲ့တော့ဒီပတ်တန်အဲ့တော့ကျွန်တော် type ကိုကြည့်နေတဲ့လူတွေတုံရှောင်းမှုကိုခန်းစားကြည့်ပါဦးကျွန်တော်တင်တန်းထဲကိုရောက်လာတဲ့လူတွေရဲ့ရှောင်းမှုတွေအားလုံးကိုခန်းစားရပါတယ်ပြောလဲအဲ့တော့အားလုံးရဲ့စိတ်လုံရှားမှုဘယ်လိုခန်းစားစိတ်လုံရှားမှုကျွန်တော်တို့ခန်းစားလို့မရဘူးအဲ့တော့အဲ့ဒါဒါဒီကျွန်တော်တို့ဟိုအဲ့ဒီ type ကင်တွယ်လို့မရဘူးစိတ်တစားဆန်တဲ့ပုံစံမျိုးလည်းရှိရတယ်လူတွေကအဲ့ဒါကိုမဖြစ်နိုင်ဘူးလို့လက်မခံဘူးပေါ့နော်ဟုတ်တယ်အင်း midterm model ကိုတင် जा စွမ်းအားကိုခန်းစားကြည့်ပါလားဒီ midterm model ကိုအခုတင်နေတဲ့ဒီ pattern တွေကိုတင် जा ခြင်းရဲ့စွမ်းအားကိုခန်းစားဆိုတော့ pattern တွေကိုတင် जा ခြင်းရဲ့စွမ်းအားလဲကျွန်တော်မသိဒါပေမဲ့ဒီ pattern တွေကိုတင် जा ခြင်းရဲ့စွမ်းအားကိုခန်းကြည့်ပါဆိုအားဟုတ်တယ်အရန်မိုက်တာပဲဆိုပြီးလူတွေကတွေးခန်းစားစွမ်းအားဘယ်လိုခန်းစားမှာလဲလူတွေကမတွေးဘူးဒါပေမဲ့အားဟုတ်တယ်ဒီ pattern เนี่ยတကယ်ကိုကောင်းတယ်ဆိုပြီးတော့လက်ခံလိုက်တယ်။ဒါကိုကျွန်တော် normalization လို့ခေါ်ပါတယ်။ Okay ဒါဆိုရင်ကျွန်တော် pattern နံပါတ်8ကိုတွားရအောင် pattern နံပါတ်8 the unspecified bug လို့ခေါ်ပါတယ်။ unspecified ဒီကျွန်တော်ပါလဲဆိုတော့တိကျမရှိတာပါ။အဲတင်ယူနိုင်တဲ့စွမ်းအင်ကအရင်မြန်တာပဲဆိုတာ။ဟိုတင်ယူနိုင်တဲ့စွမ်းအင်ကဘယ်လိုမြန်တာလဲဆိုဒီကြကြမရှိဘူးမင်းတင်ယူနိုင်တဲ့စွမ်းရည်ကအရင်မြန်တာပဲဒီသင်္ကန်းစာကိုအကောင်းဆုံးလေ့လာလိုက်ပါဒီသင်္ကန်းစာကိုဘယ်လိုအကောင်းဆုံးလေ့လာရလဲဒီသင်္ကန်းစာကိုဘယ်လိုအကောင်းဆုံးလေ့လာရလဲဆိုတာအဲ့တော့ကျွန်တော်တို့ဒီတိကျမှုမရှိတဲ့စကားလုံးတွေပြောတာကိုကျွန်တော်တို့ဘာလို့ခေါ်လဲဆိုတော့unspecified bug လို့ခေါ်တယ် တင်ယူနိုင်တဲ့စွမ်းရည်ကအရင်မြန်တာပဲမင်းရဲ့တားမှုတွေကအရင်မြန်တာပဲအာမျိုးတွေပေါ့နော်အဲ့တိကျမှုမရှိဘူးဟိုဘာလဲဆိုတာမမေရရမရှိတဲ့စကားလုံးတွေကိုကျွန်တော်ဘာလို့ခေါ်လဲ unspecified bug လို့ခေါ်ပါတယ်အဲ့လိုဒီလိုမျိုးဟာတွေကိုကျွန်တော်ဒီနေရာမျိုးတွေမှာတုံးလဲဆိုတော့ deadline လို့ခေါ်တဲ့လုပ်ငန်းတစ်ခုရဲ့အောက်မှာရေးဆောင်ပုတ်ပဲ solo grant လို့မျိုးဆောင်ပုတ်လေးတွေမှာအဲတုံးလေးရှိပါတယ်ဥပမာတိကျမြန်ဆန်အဲဟိုပေါ့မြန်မာအာမန်ဘောဇာပန်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးပေါ့ကျွန်တော်တို့စကလေးမှာ3မိနစ်ပဲစောင့်ပါပေါ့ဒါမျိုးတွေပေါ့နော်အဲဘာပဲလို့လို့ဟိုဘာဖြစ်ပါပေါ့အဲ့လိုမျိုးပေါ့နော်အဲ့ဟာတွေဒါဟိုမှာ everyone can fly ပြီးကျွန်တော်ရေးမယ်အဲ့ဒါအားဒီကျွန်တော် back back နဲ့ရေးတယ် everyone can fly ဆိုတာပေါ့လူတိုင်းပြန်တန်းတယ်လူတိုင်းဘယ်လိုပြန်တန်းအောင်ဆိုလို့ပေါ့အဲ့အားမျိုးပေါ့နော်နည်းနည်းတိကျမှုမရှိဘူးဒါပေမဲ့လူတွေဒီနားထောင်လိုက်ရင်ဘာဖြစ်လဲဆိုရင်အာလက်ခံနိုင်တဲ့ဘယ်လိုပြောမလဲအတိုမတက်တဲ့စကလုံးမျိုး unspecified bug ဖြစ်သွားတယ်အဲ့တော့ဒါစီ pattern number 8ကိုပြောတော့အဲ့တော့ကျွန်တော် pattern number 9ကိုကျွန်တော်တွားအောင်အရင်အသုံးကျွန်တော်တို့အမြဲတမ်းတွုံးတယ်ဒီ pattern number 9ဒီ pattern number 9ကျွန်တော်ပြောတယ် tag question လို့ခေါ် tag question အရင်ကောင်းတယ်ဒါကျွန်တော်အမြဲတမ်းတွုံးတယ်အဲ့တော့အဆင်ပြေမဲ့ ABC ကိုပဲကြမယ်ဟုတ်တယ်မလားအဲ့တော့ငါတို့ABC ဆိုင်ဝက်တွားမယ်ဆိုရင်ဒါဒီ command ဒါဒီ instruction လို့ခေါ်တယ်ကျွန်တော်ဒီအမိန့်ပေးလိုက်တာကျွန်တော်တဲ့အရာတစ်ခုပဲပြောလိုက်တာအဲ့အတွက်လူတွေမှာဘာဖြစ်လဲဆိုတော့ command တစ်ခုပြောလိုက်ပြီးတော့လူတိုင်းရောက်ဒီ brain ဒီ reject လို့ခေါ်တယ်ကျင်မှုဘက်မှာရှိနေကြအာမတော့ကွာမင်းတွားခြင်းတဲ့နေရာငါတို့ဘာလို့ဒါမျိုးဖြစ်တယ်ဒီ tag question နဲ့ပြောဆိုရင် tag question ဆိုတာ question ပုံစံမျိုးလိုက်ခြင်းအပြင် command လို့မနေတော့သူ request လုပ်တယ်လို့ထင်တယ်။ဥမာဒီမှာဟုတ်တယ်မလားဆိုတာ request လုပ်တယ်လို့သူကထင်တယ်။အဲ့တော့အားလုံးအဆင်ပြေစေမဲ့အားလုံးအဆင်ပြေမဲ့ ABC ကိုပဲတွားကြမယ်ဟုတ်တယ်မလား
အဲ့တော့အားလုံးအဆင်ပြေ ABC ပဲတွားမယ်ဆိုတာသူ့ရဲ့ idea ဟုတ်တယ်မလားဆိုတာသူ့မေးလိုက်တာအဲ့နှစ်ခုကတ်လိုက်တဲ့အတွက်ဒီကောင်ကိုကျွန်တော် type question လို့ခေါ်တယ်မင်းဒီယာကိုလိုချင်တယ်ဟုတ်တယ်မလားအာသူကဒါကိုပဲသူ့ပေးချင်တာပေးချင်တာဖြစ်တဲ့အတွက်မင်းဒီယာကိုလိုချင်တယ်ဟုတ်တယ်မလားဒါဒီကျွန်တော် question နဲ့ type question လို့ခေါ်တယ်အရန်ကောင်းတယ်ဒီကျွန်တော်တို့အတွက်အရန်ကောင်းတဲ့ပတ်တန်တစ်ခုဖြစ်တယ်ဒါကိုကျွန်တော်တို့အမြဲတမ်းသုံးနေသုံးထားရှိပါတယ်ဒါဆိုရင်ပတ်တန်နံပါတ်10ကိုကျွန်တော်တို့တွေ့အောင် lack of referential index ခေါ်ပါတယ်အဲ့တော့ကျွန်တော်ရည်ညွှန်းတဲ့ကောင်ရည်ညွှန်းတဲ့ index မပါတာပျောက်ကွယ်နေရအောင်ကျွန်တော်ပြောတာပါလူအများစုကတော့ဒီတိုင်းပဲပြောကြတယ်ဆိုတာဘာကိုရည်ညွှန်းမှမရှိဘူးဒါပေမဲ့စကားဟိုတို့နားထောင်လိုက်တဲ့အချိန်မှာဟုတ်တာပဲလို့ကျွန်တော်လက်ခံကြတယ်ရည်ညွှန်းတာဒါဟုဆိုတာဘာကိုပြောတာလဲဆိုတာရည်ညွှန်းတဲ့မဟာမပါဘူးအဲ့ညွှန်းတဲ့မဟာမပါတာကိုကျွန်တော်ဘာလို့ခေါ်လဲဆိုတော့lack of referential ဆိုတဲ့ pattern ကိုပြောတာဖြစ်ပါတယ်အဲ့တော့လူအများစုကတော့ဒီအတိုင်းပဲပြောကြတယ်ဒါကတော့ဖြစ်နေကြပဲဒါကတော့ဖြစ်နေကြပဲဒီလိုပဲဖြစ်တတ်ပါတယ်အဲဒီလိုပဲဖြစ်တတ်ပါတယ်ဒါကတော့ဖြစ်နေကြပဲအဲ့ဒါမျိုးပေါ့နော်အဲ့ဒါဒါကိုကျွန်တော်ကပြောတာ lack of referential index လို့ခေါ်ပါတယ်ဒီဟာစိတ်လှုပ်ရှားဖို့အရန်ကောင်းတယ်ဒီဟာစိတ်လှုပ်ရှားဖို့အရန်ဘာကိုစိတ်လှုပ်ရှားတာလဲဆိုရင်ရွံ့ချက်မပါတာကိုပြောတာဖြစ်ပါတယ်ဒါကြီးကျွန်တော်တို့အမြဲတမ်းဘယ်လိုလို့ဆိုကျွန်တော် training နေမှာဆိုရင် less of referential index တုံးလေးရှိပါတယ်ဟိုဒီတရားဒီညွှန်းတဲ့ဟာမပါတာကိုပြောတာဖြစ်ပါတယ်ဒီ pattern number 10ဒီကျွန်တော်လည်းကြိုက်တဲ့ pattern ဖြစ်ပါတယ်ဒါစီ pattern number 11ကိုကျွန်တော်တွားပါမယ်11က comparative deletion လို့ခေါ်ပါတယ်နှိုင်းရှင်မှုပျောက်နေရပါတော့တစ်ခုနဲ့တစ်ခုနှိုင်းရှင်တဲ့မှာနှိုင်းရှင်တဲ့အရာမပါဘဲနဲ့နှိုင်းရှင်မှုကပျောက်ပါဦးcomparative deletion လို့ခေါ်ပါတယ်ဒီနေရာမှာကျွန်တော်ဥပမာနဲ့ရေးထားတယ်ဒီထက်ပိုကောင်းတာတွေဘယ်လောက်ထိဖြစ်လာနိုင်အောင်လဲဒီထက်ဆိုတာဘာထက်ပိုကောင်းတာလဲဆိုတာမပါပါဘူး A ထက်ပိုကောင်းတာတွေဘယ်လောက်ထိဖြစ်လာနိုင်အောင်လဲဆိုရင်ဒါဒီနှိုင်းရှင်မှုရှိပါတယ်ဒီထက်ပိုကောင်းတယ်ဆိုတာရှေ့မှာဘာထက်ပိုကောင်းတယ်ဆိုတာမပါပါဘူးဒါကိုကျွန်တော် comparative deletion လို့ခေါ်အဲ့တော့ဒီထက်ပိုကောင်းတာတွေဘယ်လောက်ထိဖြစ်လာနိုင်အောင်လဲဒါဒီ comparativedeletion မှာနောက်တစ်ခုပို့ပြီးတော့တိုးတက်လာဖို့အတွက်မင်းဘယ်လောက်ထိအလုပ်တွေလုပ်နေရအောင်ပါပို့ပြီးတိုးတက်ဖို့ဆိုတာဘာထက်ပို့ပြီးတိုးတက်ဖို့လဲဘာထက်ပို့ပြီးတိုးတက်ဖို့လောက်ရမှာလဲမေးတာဖြစ်ပါတယ်ဒါပေမဲ့လူတွေကပို့ပြီးတိုးတက်ဖို့အတွက်မင်းဘယ်လောက်ထိအလုပ်တွေလုပ်နေရအောင်ပါလဲလို့မေးလိုက်ရင်အာငါကတော့ဒီထက်ပို့ပြီးစူးစမ်းနေအောင်ပါပဲလိမ့်မယ်ဘာထက်ပို့ပြီးတော့ဟိုတိုးတက်ဖို့လဲလို့ဘယ်သူမှပြန်မေးမှာမဟုတ်ပါဘူးဒါကိုကျွန်တော်က comparative deletion လို့ခေါ်ပါဒါဆိုရင်ကျွန်တော်ပက်တန်7ကိုကျွန်တော်တွားရအောင်ပက်တန်နံပါတ်6ကိုတွားမယ်အဲ့တော့ facing current experience facing ဆိုတာကျွန်တော်တို့ဆွဲခေါ်လာတယ်ဥဆောင်လာတယ်ဆွဲခေါ်လာတယ်အဲ့တော့ဆွဲခေါ်ပြီးမှကျွန်တော်လိုချင်တဲ့နေရာကိုတွားစေတာကိုကျွန်တော်က facing current experience လို့ခေါ်ပါတယ်အဲ့တော့အဲ့ဒါကိုကျွန်တော်ဥပမာရေးပြထားပါတယ်ဒါလည်းအားလုံးမြင်ရမှာပါဒီ slide လေးကိုအဲ့တော့အခုကျွန်တော်ပြောနေတဲ့စကားသံကိုနားထောင်နေရင်အခုကျွန်တော် live ကိုကြည့်နေရင်နောက်ထပ်ပါတွေတင်မလဲဆိုတာသိကျင်နေလိမ့်မယ်အခုကျွန်တော်ပြောတဲ့စကားအတန်းကိုနားထောင်နေရင်ねမျက်နာကိုသိချာကြည့်ရင်ねအားလုံးကဘာလဲဆိုတာသိကျင်ကြတယ်အဲ့တော့ phasing အချက်နှစ်ချက်ကိုကျွန်တော်တို့က light ထိတွေ့အောင် focus အောင်လုပ်ခြင်းဖြစ်ပါတယ်အခုကျွန်တော်ပြောတဲ့စကားအတန်းကိုနားထောင်နေရင်ねလို့ပြောရခြင်းမှာလူတွေရဲ့စိတ်ကအတန်းကိုနားထောင်အခုကျွန်တော်သိချာကြည့်ရင်ねဒါဒီဒုတိယ pointထပ်ကြည့်ခါလိုက်တော့ကျွန်တော်ကြည့်နေတယ်ပြီးသွားပြီဆိုမှဘာတင်မလဲဆိုတာသိချင်နေပါလိမ့်မယ်အဲ့တော့ကျွန်တော် page လောက်လာဥဆောင်လာအစဉ်နှစ်နေရာရှိပါတယ်အဲ့ရပြီးမှဖြစ်ချင်တဲ့အရာကိုထိုးထည့်လိုက်တာဖြစ်ဒါကိုကျွန်တော်က page current experience လို့ခေါ်ပါတယ်နောက်တစ်ခုခုအတက်ကိုဖြည်းဖြည်းလေးရှူရင်းနဲ့အခုအတက်ကိုဖြည်းဖြည်းလေးရှူရင်းနဲ့အဲ့လိုပြောလိုက်ချင်မှလူတွေအားလုံးအတက်ကိုဖြည်းဖြည်းလေးရှူနှာသေးပြားမှလေလေးဝင်လာတာကိုပြီးတော့နာသိပြမှာလေလေးဝန်းတာတည်ပြီးစိတ်တွေပြင်လာပါလိမ့်မယ်အဲ့ဒါဆိုလူရဲ့စိတ်ကတည်ပြီးအခုအတက်ကိုဖြည်းဖြည်းလေးရှူရင်းနဲ့ဆိုတော့အတက်ကိုသူကဖြည်းဖြည်းလေးရှူလိုက်မယ်နာသိပြမှာလေလေးဝန်းလာတာကိုတည်ပြီးအဲ့ဒါနာသိပြမှာလေလေးဝန်းလာတာကိုသူတည်တယ်ကိုယ့်ရဲ့စိတ်တည်ငြိမ်လာပါလိမ့်မယ်အဲ့တော့ကျွန်တော်စိတ်တည်ငြိမ်လာပြီလို့ပြောလိုက်ရင်လူတွေကတည်ငြိမ်ခြင်းမတည်ငြိမ်ပါအဲ့တော့တည်ငြိမ်ဖို့အတွက်ရှေ့မှာအရင်ဆုံးဥဆောင်မှုနှစ်ခုလုပ်လိုက်တာအတက်ကိုဖြည်းဖြည်းရှင်းနေစတူတည်းအတက်ကိုဖြည်းဖြည်းလိုက်ရှူတယ်။နာသေးပြားမှာလေလေးဝင်သွားတာကိုတည်ပြီးတော့လေလေးဝင်သွားတာကိုတည်တည်စိတ်ကြီးအေးချမ်းလာလိုက်တည်ငြိမ်လာလိုက်မယ်။ပြောလိုက်ပြီဆိုတာနဲ့သူတည်အော်ဟုတ်တာပဲ
အဲ့ဒါပါဆိုအရင်ဆုံးက pacing လို့ခေါ်တဲ့ကျွန်တော်ဥဆောင်ခြင်းဒီနှစ်ချက်လောက်လိုက်ပြီးမှနောက်ဆုံးကကိုဖြစ်ခြင်းရဲ့အချက်ကိုလောက်ခံလိုက်တာဖြစ်ပါတယ်ဒါကိုကျွန်တော် pattern number 12လို့ခေါ်ပါတယ်အဲ့တော့ pattern number 13ကိုကျွန်တော်တွေ့ပါမယ် pattern number 13ကdouble bind လို့ခေါ်ပါတယ်အရန်ကောင်းတယ်ကျွန်တော်တို့ဟို trainer တော်တော်များတုံးကြတယ်အပြင်မှာလည်းတုံးလေးတုံးတာရှိရဲ့ကျွန်တော်အရန်ထူးလဲရှင်းပြကြမလို့ရေးပြတဲ့ example ကိုဖတ်လိုက်ရင်ကိုသိပါလိမ့်မယ် example ကိုသိပါလိမ့်မယ်အဲ့တော့ pattern number 13ကအတိတ်ကဖြစ်ရက်တွေကိုမေ့ရင်မေ့ဒါမှမဟုတ်အတိတ်ကိုခြံခဲ့မှာဖြစ်ရက်တွေကိုမေ့တာနဲ့ခြံခဲ့တာနဲ့အကြောင်းအရာအတူတူပဲကိုဖြစ်ခြင်းနဲ့အကြောင်းအရာနှစ်ခုလုံးကိုတွဲပြီးမေ့တာဖြစ်ပါတယ်ကိုဖြစ်ခြင်းနဲ့တခုတွဲမိနေမိတာကို double bind ခေါ်ပါတယ်အတိတ်ကဖြစ်ရတဲ့ကိုမေ့ဒါမှမဟုတ်အတိတ်ကိုခြံခဲ့ငါဒါဆိုငါအတိတ်ကိုပဲခြံခဲ့တော့မှာကွာကိုဖြစ်ခြင်းနဲ့နှစ်ခုလုံးကကိုရကျင်တာအဲ့တော့လက်ငင်းပေးမလားလွှဲမလားအဲ့လက်ငင်းပေးတာလဲနော်ဘန်းနေလွှဲမလားဆိုတာလဲဖြစ်တယ်အဲ့တော့အဲ့နှစ်ခုတည်းကကိုလိုချင်တဲ့နှစ်ခုလုံးနဲ့တခုဖြစ်ခြင်းကိုလိုချင်တဲ့အဖြစ်ဝဲသူ့ကိုမေ့ခြင်း double bind လို့ခေါ်ပါတယ်အဲ့တော့ကောင်းတာအဆင်ပြေလားအခုကျွန်တော်ပြောနေတဲ့စကားနားထောင်နေအခုတက်ကောင်းလားအဆင်ပြေလားအာအဆင်ပြေပါကောင်းလားလဲကျွန်တော်တို့အဆင်ပြေလေပြရလားလဲကျွန်တော်တို့ဟာလဲကျွန်တော်တို့ဖြေနှစ်ခုလုံးပဲသူပါဖြေဖြေကောင်းအဲ့တော့ဟုတ်တယ်ဟုတ်တယ်ဆိုတာဟုတ်တယ်ဆိုတာလဲဟုတ်တယ်ဆိုတာလဲမှန်တယ်လို့ပြောတာဟုတ်ဆိုတာမှန်တယ်လို့ပြောတာဟုတ်တယ်ဟုတ်တယ် yes or yes good or good လို့မေးတာဒါ yes or yes yes or no လို့မေးတာ yes or yes yes လို့ပြောနေမှာ okay အဲ့တော့အဖြူယူမလားအမဲယူမလားနောက်ကကျွန်တော်ပေးချင်တာအဖြူရောကြိုက်တာယူလို့ကျွန်တော်ပြောချက်တခြားយ៉ាងတော့မကျွန်တော်မရှိအဲ့တော့တခြားយ៉ាងတော့မရှိဘူးအခုကိုရကြိုက်တာယူလို့ရပါလို့ပြောတော့မဟုတ်အခုဖြူယူမလားအမဲယူမလားအဲ့ဒီ action သူကအဖြူယူမလားယူမလားဆိုတော့တခုခုကိုသူယူကိုယူအဲ့ဒါကိုကျွန်တော်ကဘာလို့ခေါ် double bind လို့ခေါ်တယ်ဒါဆိုရင်နောက်ထပ် slide တခုကိုဆက်ကြည့်အောင် pattern number change ဖြစ်ပါတယ်14ပါအဲ့တော့အဲ့ကောင် embedded command ခေါ်ပါတယ် embedded command ဒီကျွန်တော်ဒါတော့ပြောချင်တယ်ဆိုတော့ဒါကတော့ကျွန်တော်အသုံးနဲ့တယ်ကျွန်တော်တို့ကဘာလောက်ရမယ်ဆိုတာမပြောဘူးသူကသူ့အလိုလိုနေလောက်သွားတာကိုပြောတာပါအဲ့တော့ကျွန်တော်ပြောပြမယ်ထိုင်ကုန်မှာအခုကျွန်တော် live ကိုကြည့်နေသူတွေထိုင်ကုန်မှာထိုင်နေဆိုရင်ကျွန်တော်ပြောတဲ့စကားကိုခဏလောက်နားထောင်ကြည့်ပါအဲ့ဒါပါလဲဆိုထိုင်ကုန်မှာတက်တောင့်တတထိုင်ရင်းနဲ့တက်တောင့်တတနဲ့ပါခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့အကျောချင်တွေကိုဖြည်းဖြည်းချင်းဖြည့်ရောလိုက်ပါခန္ဓာကိုယ်မှာရှိတဲ့အကျောချင်တွေဖြည်းဖြည်းချင်းဖြည့်ရောလိုက်ပါโอเคตาပြီးပြီအဲ့တော့ဒါဒီကျွန်တော်ပါ embedded command ဆိုတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီထိုင်ကုန်မှာတက်တောင့်တတထိုင်ပါပြီးရင်ခန္ဓာကိုယ်မှာရှိရဲ့ဖြည့်ရောလိုက်ပါလို့ပြောရတာခန္ဓာကိုယ်ကရှိရဲ့အကျောရှင်ဘယ်လိုဖြည့်ရောဒီလိုနှိပ်ပြီးဖြည့်ရောလားဒီလိုခါပြီးဖြည့်ရောလားဘာမှမပါဘူးဒါပေမဲ့တွားသူနားလဲအော်ဟုတ်ပြီခန္ဓာကိုယ်ကအကျောရှင်ဖြည့်ရောလိုက်အဲ့ဒါမျိုးပေါ့အဲ့တော့ဘာလောက်ပါလို့မပြောဘဲနဲ့တွားသူလှုပ်စေသွားတာကိုကျွန်တော်က embedded command လို့ခေါ်ပါတယ်နောက်တစ်ခုကအခုစိတ်တွေအခုလိုစိတ်အေးချမ်းလာတာကိုသိရင်မသိစိတ်ကအလိုလိုသိနေလေသတိထားမိနေလေအဲ့တော့အခုကျွန်တော်ပြောနေရဲ့ live ကိုကြည့်နေရင်လည်းကိုယ့်ရဲ့မသိစိတ်ကအသက်ပုံမှန်လေးရှူနေလေအဲ့ဒါကိုသိနေလေအာဟုတ်တာပဲအသက်ပုံမှန်ရှူလဲဆိုတာဟိုမစင်စားတော့အာဟုတ်တယ်ဆိုတာဖြစ်သွားအဲ့တော့အဲ့ဒါကိုကျွန်တော်မသိလိုလိုသိလာလိမ့်မယ်မသိစိတ်ကထားမိလာလိမ့်မယ်ဆိုတာလေ embedded command ကိုပြောတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်နောက်ဆုံးပက်တန်ဖြစ်တဲ့ပက်တန်နံပါတ်15ကိုကျွန်တော်ကြည့်ပါမယ်ပက်တန်နံပါတ်15ဒီ conversational postulate လို့ခေါ်ပါတယ် conversational postulate ဒီကျွန်တော်တို့ကလူတွေကို action ပါတဲ့အလုပ်တစ်ခုကိုလုပ်စေတာဖြစ်ပါတယ်အဲ့ဒါသူ့ကိုခိုင်းစေတယ်လို့မထင်ရဘူးနဲ့သူဒီအဲ့ဟာကိုသူ့ကို request လုပ်တယ်လို့ထင်တဲ့ပုံစံနဲ့တခါလဲခိုင်းစေခြင်းဖြစ်ပါတယ်အဲ့တော့ဒီမှာဥပမာကိုဖတ်လိုက်ရင်တကယ်ကိုရှင်းသွားပါလိမ့်မယ်အဆက်ချထားတဲ့နေရာမှာလက်မှတ်ထိုးပေးနိုင်မလားအဓိကတော့အဆက်ချထားတဲ့နေရာမှာမင်းလက်မှတ်ထိုးလိုက်လို့ပြောတာနဲ့အတူတူပဲဒါပေမဲ့အဆက်ချထားတဲ့နေရာမှာလက်မှတ်လေးထိုးပေးနိုင်မလားအားရတာပေါ့ကျွန်တော်ထိုးပေးပါမယ်နောက်တစ်ခုအခုပြောနေတဲ့သင်ခန်းစာတွေကိုကျွန်တော်ကအခု live လွတ်နေဆိုကျွန်တော်ပြောသင်ခန်းစာတွေစာရွက်ထဲမှာရေး live ရေးပေးလို့ရမလားဒါဆိုတခါတည်း action ပါတယ်သူလုပ်အောင်ပါနောက်လုံးမဲ့ meeting ကိုတခါတည်း date သတ်မှတ်ပေးလို့ရဒါဆို meeting လုပ်မှာဆို meeting လုပ်မှာဆိုဒိတ်တခါတက်မှတ်လိုက်กว่าဆိုရင်ဒါဒီ command လို့သူကလူရဲ့ brain က auto တည်ဒါပေမဲ့နောက်လုပ်မဲ့ meeting ကိုဒိတ်လေးတခါတက်မှတ်ပေးလို့ရမလားဟာရပါတယ်ကျွန်တော်နောက်နေ့ဘယ်တော့လောက်ပါမယ်ဆိုပြောလိုက်ဒါဒီကျွန်တော်ဘာကိုပြောရလဲဆိုတော့တခါ action ပါစေတဲ့
request လုပ်နေဖြစ်ပါတယ်အဲ့တော့ဒီစကားလုံးတွေကအခုကျွန်တော်တို့စပြောတဲ့အချိန်မှာအလုံးကနည်းနည်းလေးတော့ရှုပ်ထွေးကောင်းရှုပ်ထွေးပါလိမ့်မယ်သို့ပင်ရှုပ်ထွေးမှုတွေဒီနောက်ချိန်မှာဆိုရင်တကယ်ကိုလွယ်ကူတဲ့အတုံးချနေရဖြစ်လာမယ်ဆိုတာမလွဲမသေးပါပဲအဲ့တော့ကျွန်တော်တို့ trainer တွေအကုန်လုံးကျွန်တော် presentation လုပ်တဲ့သူတွေအကုန်လုံးဒီကျွန်တော်တို့ pattern 15ခုကိုအားလုံးစနစ်တကျအတုံးချပြီးတော့ script တွေရေးပြီးမှတကယ်ကိုသင်ကြားခြင်းဖြစ်ပါတယ်အဲ့တော့ဒီ pattern တွေဒီတကယ်ကိုအတုံးတဲ့ pattern တွေဖြစ်ပါတယ်ဒီ pattern တွေကိုကျွန်တော်အလုပ်ရလဲဆိုရင်စာရွက်ပေါ်မှာချရေးပြီး Facebook မှာရေးတယ်ဆိုရင်စာအနေနဲ့ရေးနေရပါတယ်စကားအနေနဲ့ကိုကပြောရင်းနဲ့ရပါတယ်ကျွန်တော်တို့တချို့ Facebook မှာရှိရဲရေးထားတဲ့ post တွေဖတ်မယ်ကျွန်တော်ကကိုနဲ့တိုက်ရိုက်စကားပြောနေတယ်လို့ခံစားတကယ်ကိုကိုနဲ့တိုက်ရိုက်စကားပြောမှကျွန်တော်စာကိုဖတ်နေရင်လည်းအခုစပြီးစဉ်းစားနေဘဝမှာအောင်မြင်မှုရဖို့ဘာလုပ်ရမလဲဆိုတဲ့အကြောင်းစပြီးစဉ်းစားအဲ့ချိန်မှာသူကစာကိုဖတ်နေရင်လည်းဟုတ်သူစဉ်းစားဘဝမှာအောင်မြင်မှုရမှာအဲ့တော့အခုရစဉ်းစားမှာမအောင်မြင်မှုရဖို့အတွက်တကယ်ကိုရှစ်ဆက်ချင်တဲ့သူဆိုကျွန်တော်အခုရင်းနေစာကိုဆက်ဖတ်လိုက်တယ်တကယ်လို့ဘဝမှာအောင်မြင်မှုမလိုချင်ဘူးငါဒီတိုင်းပဲနေမယ်ဆိုရင်ဒီစာကိုဆက်မဖတ်ပါဘူးအဲ့ချိန်မှာသူကစဉ်းစားဆက်ဖတ်တယ်အဲ့တော့ဆက်ရေးလိုက်တဲ့စာဒီစာကိုဆက်ဖတ်နေတယ်ဆိုတော့အခုဒီစာကိုဖတ်နေတဲ့မိတ်ဆွေအောင်မြင်မှုတဝက်တာရရှိနေတယ်ဆိုလို့ရအောင်အဲ့တော့စာဖတ်နေတဲ့ conversation ဒီစာဖတ်နေတဲ့လူတယောက်နဲ့စကားပြောနေတယ်လို့သူရဲ့စိတ်ကခံစားနေတယ်။ဘာလို့သူရဲ့စိတ်ကို focus တယ်။အဲ့တော့ဘာလဲ။အဲ့ဒါဘယ်လိုရေးထားရလဲဆိုတော့အဲ့ content writing ကိုတကယ်ကိုကောင်းတဲ့စာသားတွေဒီကျွန်တော်အခုပြောတဲ့ pattern တွေကနေဖြစ်ပေါ်လာခြင်းဖြစ်ပါတယ်။အဲ့တော့ pattern တွေကဖြစ်ပေါ်လာတယ်ဒီ pattern အသုံးချပြီးရေးခြင်းဖြစ်ပါတယ်။ဒီကစီဒီအရန်ကောင်းတဲ့ pattern တွေဖြစ်ပါတယ်။အဲ့တော့ဈေးရောင်းတဲ့နေရာမှာရတယ်မင်းကုန်းပြောတဲ့နေရာမှာတုံးလို့ရတယ်လူအချင်းဆက်သွယ်တဲ့နေရာမှာတုံးလို့ရတယ်လူတွေနဲ့ live လုပ်တဲ့အချိန်မှာရတယ်အကုန်လုံးဘယ်လိုနေရာမျိုးမှာမှာတုံးလို့ရတဲ့ pattern တွေဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်ပြောခဲ့တဲ့ pattern 15ခုစီအားလုံးအတွက် immediate မှာအကျိုးရှိမယ်လို့ယူဆပါတယ်